လာပါဒညးကောင်းဆင်ပေးရတဲ့ national food strategy ပါ။နိုင်ငံလုံးဆိုင်ရာအမျိုးသားအစားအသောက်ဆိုင်ရာမဟာဗျူဟာပါ နင်လာပါ။ခေါင်းဆင်းကတํานင်္ဂလုံးဆိုင်ရာမြို့သားအစာတော့ဆိုင်ရာမှာပြီးပါသွား။ကျွန်တော်တို့လူတွေကအစာတော့တွေစားကြတယ် ตะนักงานลงสัญญะบ่อ묘다อสาตองสัญญะมหาวิวาบ่เนชั่นแนลฟู้ดสแตรทีจี้บ่เออันนี้มาซอเทคส์เนชูกาเทคซ์บ่ตะจาคอนซาคอนและก็ลงบวยลีบ่ริโรปพอติสัญญะหมดดีหมู่ အားကောင်းစင်ွယ်လေးပါအဲ့တော့ကျွန်တော်တို့ အဓိကကတော့နေထုန်နေတော့ကျွန်တော်မမြင်ရဘူးဖြစ်နေအဓိကကတော့စင်ရဲမွတီမှုပေါ့စင်ရဲမွတီမှုကကလေးတွေအထူးသဖြင့်စင်ရဲမွတီတာပေါ့ကလေးတွေကဗာကြောင့်စင်ရဲမွတီလဲဆိုတော့ မိဘတွေအရဝင်ဝင်တယ်လို့ပေါ့အဲ့တော့ကျွန်တော်တို့ဒီကိုဗစ်ကြီးဖြစ်လာတဲ့ခါကျတော့တနင်္ဂနွေလုံးလော့ဒောင်းတွေလောက်တော့ဒါပေမဲ့တနင်္ဂနွေလုံးကလော့ဒောင်းတွေလုတ် down တွေလုပ်ပြီမယ်လေဒီနိုင်ငံမှာရှိတဲ့လုပ်ငန်းတွေလေပတ်ဖို့အတွက်မရှိဘီဖြစ်လုပ်ငန်းတွေလေပတ်ဖို့အတွက်လူတွေအရအလုပ်သွားရတယ်အထူးသဖြင့်ဒီစေယုံတွေလေပတ်ဖို့အတွက်စေယုံဝန်ထမ်းတွေလုတ်သွားရတယ် လူဝန်န်းတွေလုတ်သွားဖို့အတွက်ဗတ်စကားတွေသေဘူးဆောင်ကြီးတွေသွွားရတယ်။တခါအဲ့ဒီမှာလူတွေလုံကြုံမှုအတွက်ရဲတွေအရလှုပ်လှုပ်ရတယ်။မိသက်တွေကလှုပ်လှုပ်ရတယ်။တချို့အဆိုးအယုံတွေကလှုပ်လှုပ်ရတယ်။တခါလူတွေစားသောက်ဖို့အတွက်ဇာတောက်ဆိုင်တွေတချို့ဇာတောက်ဆိုင်တွေကအစားသောက်ဆိုင်တွေကဖြန့်ပီးရတယ်။ဆေးရောင်းတဲ့ဆိုင်တွေကဖြန့်ပီးရတယ်။ဘာသောလူတွေဆင်းဝယ်มาလी။အဲ့တော့ လကလူတွေအစားအသောက်လို့ဖို့အတွက်ဒီ online ကနေဈေးမှာတဲ့စနစ်ဖြစ်တဲ့အတွက် delivery လောက်တဲ့ driver တွေအကုန်လုံးလောက်ပါတယ် delivery လောက်တဲ့စက်ရုံတွေဒီကုမ္ပဏီဖြန့်ဖြူးတဲ့နေရာတွေပေါ့နော်လကဖြန့်ဖြူးတဲ့နေရာတွေကအလုပ်လုပ်ကြရတယ်နိုင်ငံလုံးကျော်ယူတဲ့လုံးတဲ့လူတွေလောက်ပါတယ်အဲ့ဒါတွေအားလုံးကိုသူတို့က essential worker လို့ခေါ်တယ်မရှိမဖြစ်နိုင်ငံအတွက်အရေးကြီးဆုံးလုပ်သားများ အဲ့မဲ့အခုကျွန်တော်ရွတ်ပြသွားတဲ့အလုပ်ငန်းတွေအားလုံးလုပ်တဲ့လူအလုံးဟာလော့ကဒေါင်းဖြစ်လိုက်တယ်။နေးရှင်းနယ်လော့ကဒေါင်းကျွန်တော်တို့ပထမအကြိမ် UK နိုင်ငံမှာလော့ကဒေါင်းသတ်လုပ်တဲ့နေ့ပါ။သူတို့ ਨੇ မသက်ဆိုင်ပါဘူး။သူတို့ဟာအကုန်လုံးလွတ်သွားဟာ။သူပြစားတော့ဆိုင်နေဆိုပေးဖြန့်လာတယ်။အစည်းရောင်းလို့ဆေးဆိုင်တွေအကုန်ဖြန့်ပေးထားတယ်။အဲ့တော့တနင်္ဂနွေလောကလူတွေကယောဂအန်နေရင်ဆိုင်နေရတော့အပြည့်မထွက်တော့ဘူး။ limit ทําบุญเนาะโยกากูมาซุโลดีกัป بيه อธิกาเมงกาซัพพลายเฉิ่มแมลิปูอ่ะเตียวๆเปลี่ยนနေတဲ့ခါကြတော့လီတွေအနေနဲ့ကူးနေတဲ့ခါကြတော့တီအောင်တီအောင်မထီတွေ့အောင်အိမ်ထဲမှာနေခိုင်းလိုက်တယ်ဒါပေမဲ့စဉ်းစားတဲ့နေရမှာအိမ်ထဲမှာနေတိုင်းဒီโยกาဖြစ်တဲ့လူတွေကုဖို့ဘ누구อ่ะလုံးလုံးမလဲဆိုတော့စိတ်ယုံလောတာတွေကိုသူဒီမရှိမဖြစ်လောတာတွေဆိုပြီးတော့သွားကင်းပြူလိုက်တယ် နာရောကျော်ပြောသူအဲ့လူသွားဖို့အတွက်ဗတ်စကားတွေဘာတွေသွားဖို့စီစဉ်ပေးရတယ်အဲ့ဒီလူတွေအားလုံးလဲလလို့ပါတယ်တခါအစာသောက်စားဖို့အတွက်ဆိုင်တွေအစာသောက်ရောင်းတဲ့ဆိုင်တွေကိုပေးဖွင့်နေဒီလူတွေကလဲရောင်းပေးရတယ်စီးဆိုင်တွေရောင်းပေးရတယ်ဒီလိုလုံကြုံကြီးနဲ့ပတ်သက်တဲ့ပြည်သူရဲတွေအားလုံးလလို့ပါတယ်နောက်တခြားဝန်ထမ်းတွေပေါ့ရေးကြီးတွေမြို့နယ်အဆင့်ဝန်ထမ်းတွေအားလုံးအလုံးလို့ပါတယ်ဒါမရှိမဖြစ်အုပ်ချုပ်ရေးဝန်ထမ်းတွေ ดังนั้นทุยะที่ล็อคดาวน์ลงได้อจูอดิคหยวยแจกาโยคะไม่กูยาอ๋อลูกนี่โยคะไม่กูเอาไม่กูได้อดิคนอกแทหยวยแจกาบาเดลูกนี่ไม่พยายามยาอออดิคแจมามาอดิคหยวยแจที่ลูกนี่อัตไม่สงชงยาออหยวยแจกูกาอัตไม่สงชงยาออด้วยกากวยดานี้อัตไม่สงชงยาออกากวยด้วยโยคะไม่กูอ๋อ โยคะกากวยอ่ะแมะเราเราไม่กู้กากเอากากโยคะกุมะโยคะโพกาโกสิยောက်มาโยคะโพยะตบอเตย่าก็เลยเบยโยคะโพมสู่โกขรรณาโกบอยောက်หินตัวอะသူเปลี่ยนตบเปลี่ยนน่ะขรรณาโกอ่ะนี่อโลอลอกถั่วดาดิโยคะโพตบเปลี่ยนเนี่ยดิตรุขอเราแอนติบอดีโพโยคะโพเปลี่ยนต่ายดาบ่อดุไม่ติดต่ายดา အခုလဲကျွန်တော်တို့နေဦးဒေါ်လိုင်းရည်အကြည့်သဘောတရားပဲလीကျွန်တော်တို့အော်တိုမက်တစ်ပြန်တိုက်တာကျွန်တော်တို့ကိုမတရားလုပ်တဲ့ဒီဆမ်တန်ကြီးကကျွန်တော်တို့ပတ်ဝန်းကျင်ကြီးကိုရောက်လာတာကျွန်တော်တို့အဖြစ်တရားကလက်မခံနိုင်တဲ့အတွက်အော်တိုမက်တစ်လူတွေအလုံးနေဦးဒေါ်လိုင်းကြီးဖြစ်သွားတာအော်တိုမက်တစ်တိုက်တာအဲ့ဒီမှာမှာကျွန်တော်တို့ဒါဒီလူရဲ့ပင်ကိုယ်စိတ်ကအမှားတရားကြီးပြောနေတယ်ဒီအမှားတရားကြီးပြောနေတဲ့အတွက်ဒီအမှား အမားကိုလက်မခံဘူးဆိုတဲ့လူရဲ့ပင်ကိုစိတ်ကိုကအော်တိုမက်တစ်ပြန်ထကြွာလာ။ထကြွာလာပြီးတော့အော်တိုမက်တစ်ကျွန်တော်လမ်းပေါ်ရောက်သွားတာ။ဒီနေရာမှာကန့်တတ်မှုတွေရေရှည်ကြရင်တို့ကအော်ဟိုဒီဒီလက်နဲ့နဲ့အနိုင်ကျင့်မှဖြန်းမှစီးမယ်။အဲ့ဓာတွေအာလုံးကိုလူတွေကချင့်ချိန်နေလို့အကုန်လုံးမရောက်လာတာ။လွလွလပ်လပ်တာဘာမှမလုပ်ဘူးပြောကြည့်လိုက်တာနိုင်ငံလုံးလူပင်လည်းဖြစ်သွားမှာ။ဘာဖြစ်လို့လဲ။ ကျွန်တော်တို့စိတ်ကအော်တိုမက်တစ်ပြန်တုပ်ပြန်တာဘာတုပ်ပြန်တာလဲမမာမးနေတာဒါအမှားကြီးဒါကြီးကအဓိပ္ပာယ်မရှိဘူးဒါကြီးကငါတို့အတင်းချက်လာလုပ်တာငါတို့ဆန္ဒလည်းမဟုတ်ဘူးလူရဲ့စိတ်ကအော်တိုမက်တစ်ပြန်တုပ်ပြန်တာဒါပေမဲ့အဲ့ဒီတုပ်ပြန်တဲ့အနေအထားမှာလူဒီကသတို့ရဲ့ risk တွေကိုအမျိုးမျိုးအစ်က်ငယ်အစ်က်ငယ်စဉ်းစားပြီးတက္ကာလတချို့ကလည်းရေရှည်စဉ်းစားတယ်တချို့ကလည်းအမျိုးမျိုးစဉ်းစားတယ်ကြောက်တော့သူကချင်းချင်နေလို့ဒါလူဒီမဟုတ် ကျွန်တော်ဒီဒီလိုနိုင်ငံမှာဘာတုမဘာမှမလုပ်ဘူးဤအာနာဘိုင်တရားမြေလွတ်လွတ်လပ်သာကြိုက်တာလို့ငါတို့ဘာမှမပြောဘူးလားပြောကြည့်လိုက်ပါလားလူပင်လေကြီးဖြစ်သွားမှာအဲ့ရင်တော့ပြန်မဟုတ်ဘူးအဲ့ဒီသဘောတရားပဲဗေယောဂပို့မစို့ကျွန်တော်တို့ခန္ဓာကိုယ်တဲ့ရောက်လာရင်ခန္ဓာကိုယ်ကဒါဒီအမှားသူ့ရဲ့ပုံမှန်လဲပတ်နေတဲ့ခန္ဓာကိုယ်မှာလိုအပ်လိုအပ်တဲ့အရာမဟုတ်ဘူးမလိုအပ်တဲ့အရာ သူကဒုက္ခပြီတော့မဲ့အရာမန့်သိတဲ့အတွက်ခန္ဓာကိုယ်ကအလိုအလျောက်ပြန်ထုတ်ပြန်လာအဲ့ဒါကိုအဲ့ဒီပိုးပြန်ตัดတာအဲ့ဒီပိုးကနေခန္ဓာကိုယ်ကိုဖြည့်ဆီးမဲ့ဟာကိုသူကခန္ဓာကိုယ်မှာရှိတဲ့သူ့ရဲ့ယောဂဗေဒဆိုင်ရာဒီမက်ကနစင်တွေပေါ့နော်ဒီအော်ဂန်နစ်တွေဘာလို့ပဲဖြစ်ဖြစ်ပေါ့အဲ့ဒါတွေအားလုံးနေပြန်ပြီးလိုက်ตัดတာဒီပိုးဘာလို့လျော့တတ်ပြီတာဒါပြီးမြဲတချို့လူတွေက นี่ไอ้ตุ้มมาชินี่แหละไอ้อโลเลี่ยวเปลี่ยนโต๊ะเปลี่ยนใหม่ดิอาก็ตุ๋ยสีมาอาเนนี่บ้าปิดเลยตุ้มมาโยคะชิโลตุ้มมากุกกันอาจารย์อาจารย์ชิโลตุยอาสาตอบณาถ่ายโมโลไอ้อะนี่อาลุงอาเนนี่แต่ก็ไอ้หลูนี่ก็เปลี่ยนตึกเปลี่ยนน่ะก็จาดิคณะกูว่าไม่รู้ล่ะอัดเดอมาบ่คณะกูก็นี่ปုံมันตัวแล่ปัดนี่ได้หมดอมาตะยาจีคณะกูได้ยောက်ลาไปだเลย तू เปลี่ยนตึกเปลี่ยนบ่อาเนเร ตุ้มบาปนุกูเรก็ตุ้มมาโยคะอาคันนี้ရှိနေတဲ့အတွက်အဲ့ဒီခါကျတော့အေးဒီလူတွေကခန္ဓာကိုယ်ကဒီကနေ့တော့ရန်သူကိုဗစ်ကြီးကခန္ဓာကိုယ်ကိုစပီဖြက်စီး delete ခါမှာအဲ့လိုဖြက်စီးမူးရနေပြီးတော့အခုလို့ဖြားနာတာတွေဖြစ်တယ်အဲကနေပြီးမှာဥွေးသွေးကြေတာတွေသွေးပြစ်တာတွေပေါ့เนาะအဲ့ဒါတွေဖြစ်ပြီးအသက်ရှူတွေပါချက်ပြီးတော့သုံးပါွားတယ်အဲ့ဒီအဥစ္စာကလေလူတဲလူတသိမ်းมาတရားကြောကူးတယ် အဲ့ဒီတရားမှအဲ့ဒီကုတဲ့တဲ့မှာတရားမှမနှစ်ရောက်သုံးရောက်ကစေုံတရားတဲ့လေးရောက်ကစေုံတဲ့တဲ့ဆက်ဆုံးရတော့ကြာတော့ဘလို့ဘဲပြည့်ပြည့်အဲ့ဒီအဆုံးရှုံးမှုမဖြစ်ရအောင်မိမိနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားတွေအားလုံးအားလဲလူတိုင်းလူတိုင်းဒီညှီမျှတော့ပြန်လဲခုခံနိုင်အာမရှိဘူးပုံမှန်ကလူတိုင်းပြန်လဲပြီတော့ယောကပူကိုပြန်သတ်နိုင်တယ်ဘာစေးမှမလုပ်ဘူးတော့သူ့အလိုအလို automatic သဘာဝအရကိုပြန်သတ်มาဒီယောကပူကိုပြန်ပြီးတော့နှိမ့်င်းမှာဒါပေမဲ့ ကိုနိုင်ငံသူနိုင်ငံသားလူသားတွေအားလုံးဒီညီမျှတော့ခုခံနိုင်အားမရှိဘူးဘာဖြစ်လို့လဲသူ့မှာငကူတဲကရှိတဲ့နာရာရှီယောဂါတွေကင်စာယောဂါတွေရှိသည်မြတ်ယောဂါတွေသူ့မှာရှိတာတဲ့အဲ့ဒီတွေအဲ့ဒီမျိုးလူဒီမျိုးတွေစီကိုယောဂပိုးကတစ်ဆင့်တစ်ဆင့်တရားတစ်ယောက်ကူကူပြီးတော့အဲ့ဒီကဏ္ဍလုံးကပြန်ပြီးတော့ချက်ချင်းယောဂပိုးကို ဒီကိုပြိုးကြီးကိုချက်ချက်ပြတ်မတတ်နိုင်တဲ့လူတွေစီရောက်သွားပြီးအဲ့ဒီလူကနေတစဉ်ဆေးရုံนี่ရောက်ပြီးအသက်ဆုံးရှုံးမှာသိုးတဲ့အတွက်ကျွန်တော်တို့ဒီလော့ဒောင်းကိုလောက်တာအဲ့တော့ဒီလော့ဒောင်းကိုလုတ်ပြီးဆိုတဲ့ကကျွန်တော်တို့မှာဘာဖြစ်မလဲဆုံးရှုံးမှုတွေအများကြီးဖြစ်ပြီးအဲ့တော့ဆုံးရှုံးမှုတွေဖြစ်တဲ့ခါကြတော့ ဒီဆဆူလငါက <I ım. S 2> ျ D ွန်တော်ပြောသလိုလော့ဒောင်းတွေလုတ်တဲ့ခါကြတော့ဒီစင်းရေဒီဒီဒီကနာတောင်ဝန်နေတယ်အလုံးလို့ပါတယ်အဲ့ဒါကိုဒီနေကမှာအဆန်ရှယ်ဘောကလို့ခေါ်တယ်မရှိမဖြစ်လူသားတွေအလုပ်သမားတွေအဲ့လူတွေအားလုံးကယောဂပို့ကူးမှာဆိုလို့ယောဂပို့ကူးကူးခံရမှာဆိုလို့လူတွေအားလုံးလည်းကိုယ်ကိုယ်တိုင်အပြင်ထွက်ရောဂါပို့ကူးပြီကိုယ့်အသက်အန္တရာယ်ရှိမဲ့ဆိုလို့ အိမ်ထဲမှာအတင်းကျပ်နဲ့နေခိုင်းနေတယ်တချို့ကလေလူလားအပူပေါင်းဆောင်ရွက်တယ်ဒါပေမဲ့ဒီလူတွေကလည်းနေချင်းတယ်နေလို့မရဘူးဘာလို့နေလို့မရလဲသူတို့ကဒီမရှိမဖြစ်လုပ်ပေးရတော့မှာဒါပေမဲ့အိမ်မှာကပြောစရာရှိလာကအစ်ဒီလူတွေရဲ့လားစာကအလွန်အမင်းနေတယ်ရင်းနေကမှာအနှိပ်ဆုံးလားစာတွေရကြတာ ໂຕဒီຫມົກລະແນ່ແນ່ <li> ເປົ່າລະລາສາອະເນີຊໍເປົ່າລະລາສາໄວ້ຢາຈະລະເອີ້ອາລູດີຍແລລະສາກະແນເດດາຍໄປເມື່ອໂຕໂອອີເບເອ່ຜິດລະແດ່ອະຄາມາຈະໂລໂຕດີມາຊິມາຜິດວົນດ້ານສໍປີ້ໂລອະລົກຊິງາຍເດມາຊິມະເນຍຍາໂອຊິງາຍນາໂນມາຊິລະສາມາເປບູໂນຍົກາປູມາຄູມາຕາເລໂຕເຮົາຫົ່ງຊິຫນີໂລຢາລະດີຕາຍຍົກາມາຄູເບແນ ဆူရကဘိုင်ဖော့ကိုဆင်ခိုင်းတဲ့သဘောမှရှိတယ်။ဒါဥပဒေရာပဲပြောရမှာပေါ့။အလုတ်လောက်ပါမြန်။쟤네လူတွေအရလဲမလို့ခိုင်းတော့အိမ်မန်နေခိုင်းလိုက်ပြီ။အဲ့တော့၄ရက်အချိန်မှာဒါတော့အရေးကြီးတဲ့ဒီတာမန်လောက်တာတွေပေါ့။နောက်တစ်ခုကကဲဝါကာလို့ခေါ်တဲ့လူဦးယုံမှာစောက်ရှောက်နေတဲ့လူများပေါ့။ဒီလူတွေလည်းမရှိမဖြစ်လောက်ပေးရတာပဲ။ဒါတော့စောက်ရှောက်နေရတာဘူး။ အဲ့တော့ဒီလူတွေရဲ့လာဇာတွေနဲတော့အဲ့ဒီမိသားအဲ့ဒီငွေရှာတဲ့လူတွေရဲ့အိမ်မှာသားသမီးတွေရှိတယ်လीအဲ့တော့သူမိဘတွေကဝင်ဝင်နဲတော့သားသမီးတွေကဟန်ကာဖြစ်ပြီးဗော拜စာပြီးဗောအဲ့တော့စင်ရဲမွေးတင်မှုခလေးတွေစင်ရဲမွေးတင်မှုကအဲ့လူဝင်ဝင်နဲတဲ့အလုသားတွေကတော့အခုသူတို့မရှိမဖြစ်လို့ပြောတဲ့ဝန်တန်းတွေရဲ့သားသမီးတွေမှာဖြစ်နေပြီးတော့အဲ့တော့ ယူကေန nah ိ e ုင်င uh. e no? ံရ e ဲ့ဆင uh ် e းရဲမ e ွေတင်မှ a, ye, u, ုကလေကလင် e းငယ်မျ e ားဟ e န်တာဘေ e ာ်နော um ်ဆင်းရဲမွေတင်မှုဖြစ်နေတာကအလွန်အမတန်များနေတယ်အဲ့ဒီထက်က၄ပုံ၄ပုံကလန်ဒန်မြို့မှာရှိတဲ့ကဏ္ဍတုံးက essential work ကလို့ပြောတော့လာဇာနေမရှိမဖြစ်ဝန်တန်းတွေရဲသာသမီတွေဖြစ်နေတဲ့အခါမှာအဲ့ဒီသာသမီတွေရဲစာလောင်မှုတွေကပြပဝင်ဝင်နေရင်ကလေတွေကဗိုက်စာပြီဗော အရာကြောင့်အဲ့ဒီစင်းရဲမွေးတည်မှုကနေဖြစ်နေတဲ့ခလေးငယ်များကိုចောင်းတက်တဲ့အခါမှာចောင်းວ່າជួយတဲ့ធမင်းကိုနိုင်ငံတော်ကជួយពីလာတခြားတက်နိုင်တဲ့မိបរីကတော့ကို ዋ ကိုလះសាပေးကြလားធမင်းពូပေးတာပေါ့အဲ့ဒီစင်းရဲမွေးတည်မှုဖြစ်နေတဲ့အဲ့ဒီဝန်ဒမ်းများရဲ့ခလေးငယ်များကိုတော့ចောင်းမှជួយတဲ့ធမင်းကိုနိုင်ငံတော်ကថောက်ပန်လာအဲ့လိုថောက်ပန်တဲ့အချိန်မှာနိုင်ငံတော်က တော်တော့တဘောကတော့ចောင်းမှာធមីធមីកបေးเสียမလို့តាមវិញလဲဒီခ្លីတွေចောင်းបိတ်တယ်အခုသွညရတီចောင်းបိတ်ပြီညရတီចောင်းបိတ်ရင်ဟောဒီခ្លីတွေចောင်းမလာပြီមែនလေတို့အိမ်မှာဟန်ការဖြစ်មែនបိုက်សាနေမှာဖြစ်တဲ့တွဲနိုင်ငံတော်ကနေပြီးတော့ food voucher ဆိုပြီးတော့မိဘတွေကိုအဲ့လိုစေရေးမွေးတိမ်မှုဖြစ်နေတဲ့ခ្លေးငယ်များကိုစောက် shop ဖို့တွဲမိဘတွေကိုထမင်းစားបောင်ချာလက်မှတ်လေးတွေពុម្ပတယ်အဲ့ဒါတွေကိုမိဘတွေကဈေးဝယ်တဲ့အခါမှာသုံးပြီးတော့ခ្លីတွေကိုပြန်ជួយအောင် အဲ့ဒီတချိန်မှာအခုကိုဗစ်ဖြစ်တဲ့ချိန်မှာအဲ့ဒီထမင်းစားပေါင်းချားကလေးကိုအစိုးရကဖြတ်တောက်လိုက်တဲ့အတွက်ကနတော်ကကျွန်တော်တို့ u panati movie တဲ့ master rushford က campaign လုပ်ပြီးခလေးအဲ့ဒီ food bomber မရတဲ့တောင်းပိတ်နေတဲ့အချိန်မှာအခုကိုဗစ်ကာလမှာအထူးသဖြင့်ကိုဗစ် lock down ထွက်လာတဲ့အချိန်မှာတောင်းတွေပိတ်ထားတဲ့အတွက်အဲ့ဒီ food bomber မရတဲ့ဆေးရမွေးတည်ပြီး hunger ဖြစ်နေတဲ့ကလေးတွေကိုအလှူငွေရအောင်ဆိုပြီးသူကအလှူငွေ၄လောက် like up furnishia သူကလည်း live ရိအင်တိုင်းရောက်ကလေးတွေ live ပို့ပြီးတော့သူဒီ히로ဖြစ်နေတာအဲ့တော့အဓိကသွားကျင်တဲ့ main ကဘာဖြစ်လို့ဒီ hangaar ကိုအဓိကလုပ်ပြီးနေလဲဆိုတော့နိုင်ငံလုံးမှာရှိသောနိုင်ငံသူနိုင်ငံသားများကလင်းငယ်များအလုံးတပြင်းကြီးစားတော့လို့ရအောင်တပြင်းကြီးအဟာရရပြီးတော့တပြင်းကြီးဖြုံပြိုး total မှာရှိအောင်ဆိုတဲ့ရည်ရွယ်ချက် ਨੇ ဒန်းတူအခွင့်ရီဒီခလီငယ်များလ <laughs> ဲမိဘဆင်းရဲလို့ခလီဆိုတာသူလုံးမလုံးနိုင်တဲ့ဘူးလေမိဘเจ้าဒီခလီငေဒီအနေဆုံးနိုင်ငံတော်မှာရှိတဲ့အနှိမ့်ဆုံးအစားအပေါအဆင်တန်းမစားရလို့ဖွေမျိုးမူနောက်ကျပြီသူတို့ဒီသူများနဲ့ဒန်းတူမရမှာဆိုတဲ့ရွယ်ချက်နဲ့အဲ့ဒါမျိုးကိုចောင်းနေမှာထမင်းကျွေးတဲ့အခါမှာနိုင်ငံတော်ကនិយាយဒီထမင်းစေးကိုမယူတာ အဲ့တော့အေအမ်နေပြည်တော်တခါ밭က်ပြစ်လာလဲဆိုတော့နိုင်ငံတော်မှာအဝလွန်ယောဂာတွေ ਨੇ တနစ်တနစ်ကိုနိုင်ငံတော်မှာနိုင်ငံမှာလူ6000 4000အဝလွန်ယောဂာနဲ့ပတ်သက်ပြီးသေဆုံးနေတယ်။အဲ့ဒီသေဆုံးမှုတွေကြောင့်83ဘီလီယံပတ်ဆံနေတာနေကန်ကဆေကူဒါစီတွေတခြားဈေးတွေဘာညာအလုံးပေါ့အဲ့တော့ ဘကြောက်ဒီဥစ္စာတွေဖြစ်နေရတယ်ဆိုတော့တို့စီစစ်လိုက်တဲ့အခါမှာ4 3ရလာတကြ3ရလာအဲ့ဒီနှုတ်ခုကအ धिक တို့တွေးရှိရတဲ့အတွေ့အမျိုးသားအစားအပေါ့မဟာဗျူဟာအနေနဲ့တို့2019ခုနှစ်မှာ အဲ့ဒီရနေပြီးတော့စုံစမ်းစစ်ဆေးအဖွဲအဖွဲရနေပြီးတော့ review လုပ်တယ်လို့သူတို့ကပြောတယ်။ပြန်လဲစီစစ်ပြီးဒီကလာအစိုးရကိုအကြံပေးလိုက်တယ်။ဆားသလုံးငန်းကြီးရောင်းတဲ့နေရာတွေအဲ့ဒီအဲ့ဒီအဲ့ဒီဆားတွေတရားတွေဖျံဖြူနေတယ်လက်ကားတွေမှာတစ်ကီလိုကိုတရားဆိုရင်3ပေါင်ဆားဆိုရင်6ပေါင် tax ကိုပေးရမယ်ဆိုပြီးတော့လုတ်လိုက်တာ ဒီရဲ့ကြောကအခွန်ပေးလိုက်ရင်ဈေးတက်သွားမယ်။စားဈေးတက်မယ်၊တကြားဈေးတက်မယ်။ဒါဆိုရင်လူတွေရှော့စားမယ်။လူတွေရှော့စားရင်အဝလင်ရောဂါနဲ့ကျန်းမာရေးနဲ့ပတ်သက်တဲ့ဟာတွေပိုကောင်းသွားမယ်။အဲ့ဒါဆိုရင်ကဏတော်ကလူတွေရဲ့ကျန်းမာရေးအန္တရာယ်လည်းကောင်းသွားမယ်။ဆင်းရဲမွဲတေမှုတွေကနေလည်းလူတွေကဂိမ်းလို့မယ်။ပြီးတော့နိုင်ငံတော်မှလည်းဆုံးရှုံးနေ44ဘီလီယံတတ်တာသွားမယ်။ 다묘유회줴띠네어묘다어싸따나뷰어마오차자다삐러에얀니에리어พ회야니삐러아짠냔베데디비디비쎄야몬니버ญีเนงามา시데세แกน디아고바이빗다ซุ세แกน쎄야몬마오ကို녀짜래루나마오ကို페솨마오ကို아꾸소이저나무쎄녀녀예비래 တို့ကျွန်တော်ကြံနာရဲဆိုတဲ့အန်တီဘိုင်ယိုစစ်အမောက်ဆလင်းအမောက်ဆလင်းဆေးအဝမ်းရေးပြီးတယ်ဗာစီတောက်မေးရေးပြီးတယ်အဲလိုမျိုးပဲပရီစကရစ်ရှင်းလိုကတော့အညို ভে ဂျီတေဘယ်ရီဖရုတီးကိုလည်းစေးလိုပဲအညွမ်းစားပေးပြီးလူနာတွေကိုကုတာဖို့အကြံဉာဏ်ပေးတယ်အဲရလည်းဘရလည်းဆိုတော့ကျွန်တော်တို့လူတွေစားသုံးနေတဲ့အစာပေါင်းများအားလုံးကိုတို့စစ်စစ်လိုက်တဲ့အခါမှာဈမ်းမာရေးအကောင်ဆုံးအစာတောက်စီ ဘရိုကိုလီလိုခေါ်တဲ့ဒီဂေါ်ပြီထုပ်လိုဟာမျိုးတွေနောက်အသီးနှံတွေပြောချင်တာကဟင်းဒီဟိတန်တွေဟင်းဒီဟိရရဲ့အသီးနှံတွေသတိဝန်းလံတွေအဲ့ဒါဒီကျွန်တော်တို့ခန္ဓာကိုယ်မှာအကောင်းဆုံးစားမှရေးエアリーမှာそそろは病れレミドကျွန်တော်တို့ဒီအသင်းအသင်းစားသုံးလို့ရတဲ့အစားအသောက်တွေအဲ့ဒါတွေကအလှလည်းမရှိတယ်တဖြည်းဖြည်းတဖြည်းဖြည်းနဲ့ခန္ဓာတော်ကိုချိစ်စို့ တို့ကျွန်တော်တို့သုံးနေတဲ့အချိုတွေအချိုတဲတဲ့ဟာတွေအဲ့ဒါတွေအခကျမကြီးမှာအဆိုးဝါးဆုံးကျမကြီးကိုအထိတ်ကြီးဆုံးဖြစ်နေတာတွေ့ရတဲ့အထွေလူတွေကျွန်တော်တို့ရဲ့လာမယ့် future generation ကျွန်တော်တို့ရဲ့မြီးတွေပါတွေလက်ထက်မှာကျမတွေ နိုင်ငံတော်ကြီးတိဆောက်ဖို့တို့နိုင်ငံတော်မှာရှိတဲ့လူသားတိုင်းလူသားတိုင်းကြမ်းပါဖို့တို့မဟာဘ ிய ူဟာအနေနဲ့အခုလို့၃ချက်ကိုလုတ်ဖို့အကြံဉာဏ်ပေးလိုက်တယ်အဲ့ဒီ၃ချက်ဒီချက်ဆေယဝံကလူနာများကိုဆင်းညွန့်လို့ပဲအစားအောင့်ညွန့်အဲ့ဒီအညွန့်သီဘာသီးနံစားမှာလဲဘာဟင်းဒီရွေးစားမှာကိုညွှန်ကြားပို့နောက်ပြီးတော့နိုင်ငံတော်က ดิ๊กส์ไอ้ดิ๊กสก็เลยซาขွန်ตะจาขွန်เนี่ยกูกောက်ปุ๊บไอ้หน้านี้อารมณ์กูตรุก็ไม่อยากทုတ်เปลี่ยนเลยอะกูเจอพวกเซลล์เล่ต๊อดเนี่ยหลุนเนี่ย UK နိုင်ငံမှာเซลล์เล่ဈေးအရင်ကြီးတယ်ဘာဖြစ်လို့လဲအခွန်ကိုမတရားတင်တာล่ะเซลล์เล่တပူးဒီတဘောင်ပဲတင်အခွန်က5ဘောင်လောက်တင်တာล่ะအဲ့တော့6ဘောင်လောက် ਨੇ ဝယ်တောက်ออกတယ်ပြောကျင်ຫນားက အခုမြင်းများတင်လိုက်တဲ့အတွက်လူတွေတွေသူ့ဝင်ဝင်နဲ့သူမပြတော်ဘူးဆိုဈေးလေးတောက်တော့ရောသွားမယ်ရွေချက်ကဈေးလေးတောက်သူကျမ်းမာရေးဖြစ်တဲ့ကင်စာဖြစ်တဲ့တွေမရအောင်အဲ့တော့နိုင်ငံတော်ကထိမ့်ကြီးတဲ့နေရာမှာဒါမျိုးဒါမျိုးတွေနဲ့မဟာဗျူဟာတွေနဲ့ဆွဲပြီးအခုဆိုရင်စားအခွန်တကြားအခွန်ပြီးတော့ဆေးဝါးများကိုရင်းမြစ်ရဲ့များကိုညွန်ကြားဖို့အညွှန်းစာရေးပေးဖို့အသီးနှံများကိုအညွှန်းစာရေးပေးဖို့ စီမံချက်ထွက်လာတာအဲ့ဒါကလေစောစောတုန်းကဆင်းရဲမွဲတေမှုရှိသောနိုင်ငံများနည်းလေအများကြီးဆက်ဆက်နေတယ်ဆိုလိုချင်တာကကျွန်တော်တို့ဒီခန္ဓာကိုယ်ကအလိုအလျောက်တောက်တုတ်ပြောင်းနေအဲ့ဒီတုတ်ပြောင်းမှုကလေကျွန်တော်တို့ကလည်းပြောသလိုပဲမိမိခန္ဓာကိုယ်ရဲကို foreign အမြင်မသိခန္ဓာကိုယ်မှာပုံမှန်လဲပတ်နေတဲ့အရာမဟုတ်တဲ့ဟာဝင်လာတာနဲ့ ခနာကူ rel ရောက်နေပြီဆိုတာနဲ့ခနာကူမှာစုံစမ်းထောက်လှမ်းတဲ့စနစ်ရှိတယ်။အဲ့ဒီစုံစမ်းထောက်လှမ်းတဲ့စနစ်ကအဲ့ဒါကိုသိတာနဲ့ဟာတရားသည်ဝင်လာတဲ့လူတွေသူ့ကိုဒုက္ခပေးတော့မယ်။သူ့ခနာကူမှာရှိတဲ့ပုံမှန်မဟုတ်ဘူးဆိုသူအဲ့ဒါကိုခြေဖြတ်ဖို့စ조사တာ။ခြေဖြတ်ဖို့조사ရင်းကနေပြီးတော့အဲ့ဒါကိုသူကခြေဖြတ်ဖို့အတွက်ခနာကူကအလိုအလျောက်အရေးဒီထွက်တယ်။အဲ့ဒီအရေးဒီကကရံတော်ဟာကိုပြန်လဲခြေဖြတ်မှာ။အပြောချင်တာကတော့သူ့ကိုတတ်မှာ။သူ့ကို บาเป่าออกแพช่ามาไอ้โลแพช่าผู้ด้วยคณะกูอ่ะนี่พี่တော့ကျွန်တော်ဝင်လာတဲ့ไอ้ดิအ미မသိခနာကိုတဲကိုရောက်လာတဲ့ဟာဒီဘာမှန်းမသိဘူးဆိုရင်ခနာกูอ่ะဘာပြန်ဒါတုတ်ပြန်တုတ်ပြန်မဟ่าမသိဘူးไอ้โลဘာတုတ်ပြန်မသိတဲ့အခါကြတော့စောစောတုန်းကဒီကိုဗစ်ပိုးကြီးကခနာကိုတဲကိုရောက်နေပြီဆိုပေမဲ့လဲ तू ဘာမှန်းမသိတဲ့ချိန်မှာကျွန်တော်တို့ခနာกูอ่ะမတုတ်ပြန်နိုင်တဲ့အတွက်ကျွန်တော်တို့ဒီ အချင်းတဲ့နည်းအသုံးရ delay ဖြစ်သွားတယ်နောက်ကျပါတယ်နောက်ကျသွားတဲ့အချိန်မှာကျွန်တော်တို့ခန္ဓာကိုယ်ကသူ့ကိုချက်ချင်းပြန်ပြီးပယ်ရှားဖို့မလို့တဲ့ခါမှာသူဒီခန္ဓာကိုယ်တကြာကြာဇာနဲ့လိုက်ဖြက်စီတာအဲ့ဒါမှာကျွန်တော်တို့ကအစ်တစ်နောက်ကျပြီးတော့ကျွန်တော်တို့ဒီအခုလိုအသက်ဆုံးရှုံးတာဒါကြောင့်ဣဒီခန္ဓာကိုယ်တဲ့ကိုရောက်လာတဲ့ဣဒီကိုပီရဲ့ဗိုင်းရပ်စ်ရဲ့ပရိုတင်းနံပါတ်ပေါ့နော်ကုတ်နံပါတ်ကိုဂျေနွန်နံပါတ်ကိုမမှလူပြောရင်တော့မြို့ရူဗီဇကုတ်ကိုကျွန်တော်တို့ကသိအောင်လုပ်ပြီး အဲ့ဒီဥစားကိုသူခန္ဓာအဲ့ဒီပြန်တုတ်ပြန်တဲ့ဟာကိုအတုကိုခန္ဓာကိုတဲကိုထိုးထည့်ပေးလိုက်တာအဲ့ဒါကာဝဲစီပဲအဲ့ဒါကိုထိုးထည့်ပေးလိုက်တဲ့ခါကျမှခန္ဓာကိုကဒါကိုယင်ပါနေပြီဆိုတဲ့အတွက်အော်ခန္ဓာကိုကသူတိသွားပြီအဲ့ဒါကိုထိုးထည့်ပြီးတော့အာဒီပိုးကလည်းငါခန္ဓာကိုမှာ तू तू ဂျုံနေကြစုံနေကြဗမာလူပြောရင်တော့ကိုတွေ့နေကြပြင်ငင်ချင်းဖြစ်သွားပြီမိဆွေဖြစ်သွားပြီအဲ့တော့ခန္ဓာကိုကတသိမ်းမှန်းမသိရလေအောင်ကျွန်တော်တို့ကာဝဲစီအတုကိုထိုးထည့်ပေးလိုက်တာ ခန္ဓာကိုယ်ကတော့သူ့ရဲ့မိတ်ဆွေမှသိသွားတဲ့အခါကျတော့အာဒီကောင်ဒီကောင်ငါသိတယ်ဒါဆိုငါချက်ချင်းသူ့ပြန်တုပ်ပြန်မဖြစ်ရောခန္ဓာကိုယ်ကလှုပ်ဆော့ပြအောင်ကာကွယ်စစ်ထုတ်ထည့်လိုက်တာအဲ့တော့ပြောချင်တာကပုံမှန်အနေထားရခန္ဓာကိုယ်ကသူ့ကိုသိရင်ချက်ချင်းပြန်တုပ်ပြန်ရင်ကျွန်တော်တို့ကဘာအနည်းမှမရှိဘူးတို့တော့ခန္ဓာကိုယ်ကသူ့ကိုချက်ချင်းမတုပ်ပြန်ဘူးတည့်ရနှစ်ရနောက်ကျတယ်မတိလိုက်ဘူး ကဘစည်းလေကိုမထိုးရဘူးခနာကိုလေကျွန်တော်ကဒီပိုးဗာမန်းဆိုတာသူ့ကိုကျွန်တော်အမျိုးသားမခွဲပြရသေးဘူးခနာကတော့သူ့ကိုဒစိန်းလိုပဲထိနေတယ်ဆိုရင်ကျွန်တော်တို့ကနှစ်ရက်မှဒါကိုကျွန်တော်တို့ကသူ့ကိုပြန်တုတ်ပြန်မယ်ပိုးကခနာကလည်းအလိုလျောက်ပြန်တတ်မယ်အချိန်အိနှစ်ရက်အတွင်းမှာကိုကိုဒီကိုကားကောင်းနေတယ်ဗာယောဂါမှမရှိဘူးဆိုရင်ကျွန်တော်တို့ကခံနိုင်တယ် အဲ့ဒီနည်းရအတွင်းမှာကျွန်တော်ဒီငကုတဲကရောဂါဝေဒနာရှိနေတဲ့လူစိကျိုဝေဒနာရှိနေတဲ့လူနှလုံးရောဝေဒနာရှိတဲ့လူသွေးတို့ဝေဒနာရှိနေတဲ့လူငကုတဲကခုကန်အာမကောင်းတဲ့ AIDS ဆိုတာဝေဒနာရှိတဲ့လူ၊ကင်ဆာဝေဒနာတွေခံစားနေရတဲ့လူသွေးကင်ဆာတွေဟိုတယ်ပေါ့အဆုတ်ကင်ဆာတွေမျိုးစုံကင်ဆာဝေဒနာတွေခံစားနေရတဲ့လူပြီးတော့အသက်ကြီးရွယ်အိုများငကုတဲကရရဲပဲရှိတော့တဲ့လူတွေအဲ့ဒီလူတွေကတော့အဲ့ဒီကျွန်တော်ပြောတဲ့ ခန္ဓာကိုယ်ကတော ELLE, food, ့တူအလိ Meat ုအလျောက်ပြန်တုပ်ပြန်မယ်နှစ်ရက်ဒါကျွန်တော်ပြောတာအာလုံးဥပမာအနေနဲ့ပြောတာနော်နှစ်ရက်မခံနိုင်ဘူးအင်းဒီနှစ်ရက်ကိုမစောင့်နိုင်ဘူးမစောင့်နိုင်တဲ့အခါမှာခန္ဓာကိုယ်ကဖျက်ဆီးတာကိုကျွန်တော်တို့ကခံလိုက်ရတာဒါကြောင့်ဝုံတိုင်းတက်ချူလေးကြာအောင်တာဝုံနဲ့ဖြစ်ကုန်တာပြောချင်တာကကျွန်တော်တို့ຫນွေဦးတော်လံကြီးတဲ့ဒီတဘောပဲကျွန်တော်တို့ဒီခန္ဓာကိုယ်ကနေပြီးတော့ပြန်တုပ်ပြန်တယ်လို့ပဲကျွန်တော်တို့ကမတရားလို့တဲ့အခါမှာနိုင်ငံတော်မှာရှိတဲ့ အာလုံးတို့လူသားတွေကမခံနိုင်ဘူးမှန်မှန်သိတယ်မတရားလုံးမှန်သိတယ်ချက်ချင်းဝုံနေထားကြတာအဲ့ဒီနေရာမှာကဏတော်ကလူတွေရဲ့ဆင်းရှင်တုံတရားတွေလူတွေရဲ့သူ့ရဲ့အတွေ့အကြုံတွေသူတို့လွန်ခဲ့တဲ့အနှစ်30အတွင်းမှာဒီလိုမျိုးပြန်တုပ်ပြန်တဲ့ခါကြရင်ထောင်းကြတာတွေတန်းကြတာတွေအသက်ခံတာတွေနှင်းမှန်းတာတွေဘွားတွေပြက်တာတွေစီးဘွားတွေပြက်တာတွေသူတို့အကုန်လုံးတွေ့တာကြားတာတဲ့ခါကြတော့အဲ့ဓာတွေအလုံးကိုချင်းကျိန်နေတဲ့လူများကြောက်တာလင်တနိုင်ငံလုံးအတိုက်အခံတွေထွက်မှာလား ရ ෝජ င်လာကမတရားဘူးဆိုတာခန္ဓာကိုယ်အတိုင်းနေကျွန်တော်တို့ခန္ဓာကိုယ်မှာရှိတယ်ကျွန်တော်တို့အသည့်ဒီမတရားဘူးဆိုတာသိပြီးသားဒါပေမဲ့အဲ့ဒီအသည့်တရားကိုကျွန်တော်တို့ချက်ချင်းပြန်တုတ်ပြန်လို့မရအောင်ကန့်သတ်တာလာအဲ့ဒီအကန့်တ်တွေကိုစဉ်းစားတွေးဝေနေကြတဲ့အတွေ့ကျွန်တော်တို့ဒီကြာကုန်ကြတာအဲ့ဒီအချိန်မှာခန္ဓာကိုယ်ကနေပြီးတော့ပြန်တုတ်ပြန်ဖို့အချိန်တစ်ခုရဖို့အချိန်မှာကျွန်တော်တို့ဒီအခုကိုဗစ်ပိုးလို့ဝင်ကျွန်တော်တို့ဒီတောက်ခံနိုင်ဖို့လိုတယ်မတောက်ခံနိုင်ရင်သူအကုန်ဖြစ်စီပြင်မှာ အဲ့ဒီတောက်ခံမှုအတွက်ကျွန်တော်ဒီကာွယ်သေးလို့ရတယ်ဒိုဒီမဟုတ်ကျွန်တော်တို့ဒီမှာအခုပြောနေတဲ့ပြင်စင်မှုတွေလှုပ်ဆောင်မှုတွေအကူအညီတွေအဲ့ဒါအာလုံးလုံးနေရတာအလိုလျောက်ပြန်တုတ်ပြန်တော့မှာခန္ဓာကိုယ်ကလက်ကိုမခံဘူးလူ့အဖွဲ့အစည်းကလက်ကိုမခံဘူးဒါပေမဲ့ပြန်တုတ်ပြန်တဲ့ပုံစံကငဲတာများတာဒီတို့အရှင်ရှေ့မှာကြားမှုနေရတော့တို့ရဲ့အထွေဂျုံများရတစ်ဖက်က ပြုတ်လောင်လာမဲ့လူသားမဆန်မှုများကိုမခံစားနိုင်ကြဘူးအပကပြုတ်လောင်လာမဲ့လူသားမဆန်မှုများကိုမခံစားနိုင်ကြဘူးအဲ့ဒါကြောင့်အဲ့ဒါကိုစဉ်းစားနေပြည့်ကိစ္စရက်များရှိလို့သားလေ ကျွန်တော်ဒီလောက်ကြာကုန်လာအမှန်ကကျွန်တော်တို့ဒီပြိုင်လေခဏခေတ်ကပြန်တုတ်ပြန်သလိုပြန်တုတ်ပြန်လာရေးဘာမှလုပ် ਨਹੀਂ ရောက်တဖက်ကတို့တော့အခုကျွန်တော်ပြောနေသလိုပဲကုပိပူလဲဒီတဘောပဲအခုကျွန်တော်တို့ဒီပြန်တုတ်ပြန်ဖို့စ조사နေကြတယ်ဒါကြောင့်တချို့လူတွေကအခုကျွန်တော်ဗော့ကျွန်တော်ဆိုရင်ကျွန်တော်ဖြစ်တော့ငါ တို့ကာနိုင်နေတယ်ကျွန်တော်ပိုးကိုလေပြန်တုတ်ပြန်မှုတဲ့ကျွန်တော်2ရက်အချိန်ညနေအဲ့ဒီညရက်ကိုကျွန်တော်ကြည့်တယ်ကြည့်တဲ့အခါမှာသူ့ဟိုသူခနာကိုကနိုင်သွားလာဒါကြောင့်ဒီနိုင်ငံမှာအဲ့ဒါမြို့သွားရင်မားဆေးမမှာပေးတာခနာကိုကပြန်တုတ်ပြန်အောင်စောက်ခိုင်းတာပါတုတ်ပြန်နိုင်ပြီးခနာကိုကစပြီတော့ပြန်မတုတ်ပြန်နိုင်တဲ့ကြာပိုးကခနာကိုစပြီနိုင်သွားပြီပို့ကျွန်တော်တို့ကပိုးမနိုင်ဘူးပိုးကကျွန်တော်တို့ကိုနိုင်သွားတဲ့အချိန်ရှားမှာတို့ရသည်ကျွန်တော် ကျွန်တော်တို့ရကလီစာတွေတစ်ခုခုချွင်းရင်းလာပြီးဆိုမှတို့ကဆေးရုံကိုခေါ်တင်ပြီးတော့လိုအပ်တာတွေကုတော့တာပြောချင်တာကကုတန်းဆေးရုံတည်စရာမလိုဘူးဘာလို့ဆိုတော့ခန္ဓာကိုယ်ကတော့သူအလိုအလျောက်ပြန်တုပ်ပြန်ပြီးသားအဲ့ဒီတဲကအလုံးအម្တမ်းအန်ဒီ၎င်းငုံနေရလူတစ်ချို့တာလीဒုက္ခရောက်ပါအဲ့ဒါဟိုဒုက္ခရောက်မှာဆိုးတဲ့အတွက်ကျွန်တော်တို့ဒီလော့ဒောင်းလုပ်တာကျွန်တော်တို့လော့ဒောင်းလုပ်ချင်းစီရေတုံးလုံးရတဲ့ကြီးရဲချက်ဒီကျွန်တော်တို့တာမန် กรรมแมม่มโน่จมัยกองเนี่ยหลุดิแท้จมัยไม่กลองตัวโกกอาเนรหลูย้ากูกากวยโพอตั่วลอตลงลงอ่ะชินชิดิเผื่อนจินากะกูดีต่ำมันนี่ดิไอ้ดิเฉิงนูว่าสู่หลูไงดิไม่ผิดปูสู่บอกจาเลยอะแล้วหลูไงดิตัวออกหลุดตาหมดหลูจี้ดิตัวหลุดตาไอ้ดิจิมหลูไงดิก็เลยปูป้องส่องยัดปูหลุดอะดิ လူငယ်တွေပပလောင်းဆောင်ရမ်းမှုမရှိဘူးဆိုတာဖြစ်တိတဲ့အတွက်လူ့ပအဝင်ကျင်လူအတိုင်းဝိုင်းมาအမြဲတမ်းစက်ကျင်မှုဆိုတာရှိမှာပဲအဲ့ဒီအတွက်နိုင်ငံတော်ကနေဘိုင်ဖော့စ်နဲ့လေလောက်ပါအဲ့တော့ပြောချင်တာက ပြောချင်တာကဒါကကျွန်တော်တို့ကဘိုင်ဖုတ်နဲ့လောပေးရတာအဲ့တော့ခနာကိုကအလိုအလျောက်ပြန်တုပ်ပြန်ပြီးသားအဲ့ဒီတဲမှာမှခနာတော်ကခုခက်အားနေတဲ့လူတွေမြို့တွေကခနာကိုကိုသူ့အတူအလိုလျောက်ပြန်မတုပ်ပြန်နိုင်တဲ့လူတွေဒီဆုံရှင်မှုဘာလို့ကဘာတမ်းမဆုံးရှုံးရင်လဲ ရေရှိဝေဒနာတွေသူကလောင်းကိုဖိလို့ခေါ်တယ်ရေရှိဝေဒနာတွေခံစားရတာဒီမခံစားရလေအောင်အခုလိုမျိုးအတားအစီးတွေလို့ရတာအောက်ဆီဂျင်ဆိုတာကခန္ဓာကိုယ်ကကိုယ့်အကူပြန်မတုပ်ပြန်နိုင်တဲ့အခါမှာခဒီပိုးကခန္ဓာကိုယ်ကိုနိုင်သွားပြီးခန္ဓာကိုယ်ကလည်းပြန်တုပ်ပြန်တဲ့ဟာလည်းတုပ်ပြန်မှုကလည်းပြန်ထွားနေပြီဒါပေမဲ့နည်းနေတယ်ပိုးကပိုးကပို့ပြီးတော့အားများနေတယ်ကျွန်တော်တုပ်ပြန်မှုကအားနေနေတဲ့အချိန်မှာ ခနာကိုမှရှိတဲ့အထုသည်ကလီစာတွေပါတယ်ပေါ့အခုတို့ပြောဆိုသွေးသွေးပြည့်သွားတာဒီအဲ့ဓာတွေသွေးသွေးကတော့သူအလိုတယောက်ခနာကိုကနေထွက်ပြီးတော့စီးစင်းနေတာလေသွေးလိုကြော်သွေးပြန်ကြော်အောင်လေအဲ့ဒီမှာသွေးတွေပြည့်သွားတဲ့အခါမှာဆော့ဆော့တော့ငါလူဒီသွေးကြောပိတ်တာတွေမဖြစ်ရလေအောင်အသက်ရှူကြက်လာတဲ့အခါမှာပြောချင်တာခနာကိုကပုံမှန်လှုပ်ရှားနေတဲ့လှုပ်ရှားမှုအားလုံးပုံမှန်မဟုတ်တော့တဲ့အခါမှာအသက်ရှူမောတာဖြစ်လာတဲ့အခါ လူကချက်ချင်းအောက်ဆီဂျင်ပေးရတာဘာလို့အောက်ဆီဂျင်ပေးရလဲဆိုတော့ခန္ဓာကိုယ်ကပိုးကအားများနေတယ်ခန္ဓာကိုယ်ကလည်းပြန်တိုက်နေပြီအားနည်းနေတယ်ဒါမဲ့ခန္ဓာကိုယ်ကပိုးပိုးရဲ့အားကိုခန္ဓာကိုယ်ကအားကကြော်တော့မှာအဲ့ဒီခန္ဓာကိုယ်ကအားကြော်ဖို့တက်2ရက်3ရက်4ရက်5ရက်6ရက်9ရက်အချိန်မှာအဲ့ဒီပိုးကလည်းခန္ဓာကိုယ်ကိုဖျက်ဆီးတဲ့အချိန်မှာအောက်ဆီဂျင်မရှိဘဲနဲ့ brain death မဖြစ်သွားရလေအောင်အောက်ဆီဂျင်နဲ့ကဲရတာကုတာတာ ตัวเหล่าบอดี้คณะโกอ่ะนี่ตัวตู่เปลี่ยนไตบို့ด้วยออกซิเจนอ่ะจรเราว้ายเกยท่าล่ะอัปเฮยท่าอะล่ะมาคณะโกอ่ะนี่ทะพี้ๆๆนี่ตู่ปริคณะโกอ่ะนี่เปลี่ยนตบเปลี่ยนเนี่ยอ้าดิปูๆยาลาได้คามากระรอกอ่ะปูเยอ้าโหเลยจ่อว่าได้คามาปูหน่ายบิเอ๊ะนี่เฉยมาออกซิเจนเนี่ยโกอ่ะกาฮ่าได้ด้วยลุอัตติตะช้าจอกออกซิเจนจอกซုံชုံมุไม่ผิดเบย ပူရလေအဲ့ဒီအချိန်မှာနောက်ခုန်နေကြကြတဲ့ခါမှာပူရလေသေသွားပြီအဲ့ဒီသေသွားတဲ့တွဲခန္ဓာကိုယ်ကပူရပြတ်ပြီးမပြတ်စီတဲ့အချိန်မှာပုံမှန်ပြန်ဖြစ်သွားတဲ့ခါမှာအောက်ဆီဂျင်လည်းပြန်မလိုတော့လားအောက်ဆီဂျင်ကအသက်ကယ်တာအသက်ကယ်တာဘာဖြစ်လို့လဲခန္ဓာကိုယ်ကနေဒီပိုးကိုပြန်တိုက်ဖို့အချိန်တစ်ခုလိုနေတယ်အဲ့ဒီအချိန်မှာပြန်တိုက်ဖို့အလိုလျောက်အာပြန်ထွက်ဖို့အချိန်မှာခန္ဓာကိုယ်မှာရှိတဲ့အောက်ဆီဂျင်ကြာသွားတယ်အောက်ဆီဂျင်ဆိုတာကဒီအဆုတ်ပေါ့ဒီအောက်ဆီဂျင်ထုတ်ပေးတဲ့ စနေကအတိုက်ခိုက်ခံရရတဲ့အတွက်အဲ့ဒီအချိန်မှာခနာကိုကလည်းသူ့ကိုပြန်တိုက်နေဗမာလူပြုံတော့ယုံးနေတယ်ပြန်ယုံးနေတယ်ဒါပေမဲ့ဒီအာကိုမနိုင်သေးဘူးအဲ့ဒီအချိန်မှာအောက်ဆီဂျင် level ကျသွားလို့တခြား brain death ဖြစ်တာတို့တခြားဟာတွေเจ้าခနာကိုအသက်မဆုံးရှုံးအောင်ခနာကိုပြန်တိုက်နိုင်ဖို့အတွက်သူ့ကိုတွန်းအားပေးနေတယ်ဝိုင်းကူပေးနေတယ်သဘောမျိုးနဲ့အောက်ဆီဂျင်လိုတာဒါကြောင့်အောက်ဆီဂျင်ကိုဖြတ်လိုက်ပြီးဆိုရင်ဆိုးဆိုးတော့ကကျွန်တော်တို့ခနာကိုမှရှိတော့ ကျွန်တော်တို့ကျွန်တော်ပြန်ရုန်းထနေတဲ့အချိန်မှာကျွန်တော်တို့ရုန်းထနိုင်ဖို့ကိုခန္ဓာကိုယ်ကဆက်ပြီးရုန်းနေအောင်အကူပေးနေတဲ့အောက်ဆီဂျင်ကိုဖြတ်လိုက်ပြီးဆိုတာကျွန်တော်တို့ကိုဗာလုတ်ခိုင်းလိုက်တာလဲဆိုတော့ပိုးကိုအရှုံးပေးလိုက်တော့မင်းတို့အဖေခိုင်းလိုက်တော့ဆိုတဲ့သဘောမျိုးတက်ရောက်နေတဲ့အတွက်အဲ့ဒါကိုလှုပ်တဲ့လူတိုင်းလူတိုင်းစီလူတွေမှုပဲလူတယောက်ကိုထေးအောင်အတွက်ဖန်တီးတာပဲပြောချင်တာကတနက်နေ့ပြစ်တာအထက်ဆိုတော့ အရာဒီလူသိမှုပဲဘာဖြစ်လို့လဲခန္ဓာကိုယ်ကတော့သူပြန်တိုက်တဲ့အချိန်မှာလိုအပ်နေတဲ့အာပေအကူအညီအကူအညီကိုဖျက်တော့လိုက်တာအရာဒီကျွန်တော်တို့ကိုလူကိုသိစေစေတဲ့လူတိုင်းမှုပဲအဲ့တော့ဆိုလိုချင်တာကဦးကျွန်တော်တို့ဒီအ धिक တ်လော့ဒ်ဒေါင်းလောက်ရတဲ့အကြောင်းရင်းဒီကို့ကြောင့်မဟုတ်ဘူးကိုယ်ကိုကကျမ်းမာနေတယ်ဒါပေမဲ့ကိုကခန္ဓာကိုယ်ကိုပိုးဝင်လာတယ် ကိုလည်းပြန်တိုက်နိုင်တယ်ပိုးကိုလေကနှစ်ရက်အတွင်းမှာကိုသိတယ်ချက်ချင်းပြန်တိုက်တယ်ပိုးအားမကောင်းကိုကအားကောင်းတယ်ဒါပေမဲ့အဲဒီအချိန်မှာကိုခန္ဓာကိုယ်မှာဒီပိုးကိုသေထားတဲ့အတွေ့ကိုကအပြင်းတရဟိုထုတ်လိုက်တယ်ဈေးတော့ဝယ်လိုက်တယ်ဗတ်စကားစီးလိုက်တယ်လက်ပိတ်ဆိုင်ထိုင်လိုက်တယ်စီးဆိုင်သွလိုက်တယ်အောက်ဆီဂျင်အိုးတစ်ပြည့်တယ်အဲ့မှာကိုကပိုးပါသွားတယ်ကိုအသက်ရှူတဲ့အခါမှာကိုအနေကထွက်သွားတယ်အဲ့ဒီပိုးကနောက်တစ်ယောက်ကိုရောက်သွားမယ်အဲ့ဒီရောက်သွားတဲ့နောက်တစ်ယောက်ကအသက်ကြီးတဲ့လူ ကနားတ e, ေ ana, ane, in, e ာ့ကျွန်တော်ပ e ြေ e ာသလိုရ e ေရှေယေ e ာဂဝေဒန e ာခံစာ de, usi, းန e ေရလ oh ူဖြစ်သွားရင်သူစီအိယောဂဘုကိုကကိုကပိုးသူ့လက်စင်ကမ်းပေးလိုက်တာဖြတ်ပေးလိုက်တာအဲ့တော့သူစီရောက်သွားပြီအဲ့ဒီအချိန်မှာသူကကြတော့ကိုလို2ရက်အတွက်ပြန်တိုက်တယ်မနိုင်ဘူးဘာတော်သူကအနည်းဆုံး9ရက်လို့တယ်ပြန်တိုက်ဘူးတော့မဟုတ်ဘူးတချို့ဆို10ရက်လို့တယ်အဲ့ဒီ10ရက်တဲ့အချိန်မှာသူ့မှာပြန်တိုက်ဖို့တွေအောက်ဆီခန္ဓာအဲ့ဒီပိုးကအောက်ဆီဂျင် ကနအကုန်မှာထုတ်နေတဲ့အောက်ဆီဂျင်ထုတ်မှုကိုဖြတ်စီပြီအဲ့တော့သူ့မှာအောက်ဆီဂျင်လုံးပြီသူလည်းပြန်တိုက်နေပြီသူခုနိရဲ့တွေ့မှာပြန်ရုံထားမှာဒီပိုးကိုသူနိုင်အောင်နိုင်အောင်တိုက်မှာအဲ့မှာအဲ့ဒီမှာအောက်ဆီဂျင်မရပြန်ဘူးဟာကြောပါပြင်မေကိုကပွားပြီးတော့ပိုးဖြတ်ပြီးသေတော့ဖြစ်သွားလားဟာကြောအဲ့လိုမျိုးမဖြစ်လေအောင်သူလည်းတပေါ်စီကိုကဒါလိုက်ဖြတ်တာလည်းဖြစ်ကြည့်ပြန်တော့ကိုက တဲတယောက်ကိုလိုပဲကောင်းတဲ့လူကူမယ်ကောင်းတဲ့လူကနောက်တယောက်ကူမယ်နောက်တယောက်တစ်ခါမှသူအိမ်သူပြန်သွားမယ်သူအိမ်မှာရှိတဲ့အဖိုးအဖွာကိုပေးလိုက်မယ်ရောဂါပူကူပေးလိုက်မယ်ဒိုဒီမို့လူအိုရုံမှာကူပေးလိုက်မယ်ဒိုဒီမို့ဗစကားပေါ်မှာပေးကူလိုက်မယ်ဒိုဒီမို့အောက်ဆီဂျင်လာပြည့်တဲ့နေရာမှာပေးလိုက်မယ်ဒိုဒီမို့အခုလို့ရေဝေးသောက်တန်းနေမှာပေးလိုက်မယ်ကိုယ်ဆွေမျိုးသားချင်းသတ်မြုပ်တယ်ဆိုပေးလိုက်အောင်မှာအခုလို့မတ်ဝေတဲ့နေရာမှာပေးအောင်မှာ မြို့ジナကနေရက်ကမှာလူစုတဲ့နေရာပြေးတော်မှာဒါကြောင့်ကျွန်တော်ဒီနိုင်ငံမှာအဲလိုမျိုးကာလာမှာအမှန်တကယ်ဆုံးပါသွားပြီရှိတော့ဘယ်သူမှမပေးမှလာဘူးเนาะတို့အကုန်လုံးစီစဉ်ပေးထားတယ်ပြီးမှမိသားစုဝင်နှစ်ယောက်သုံးယောက်ပဲလာခွင့်ပြုတယ်အဲ့ဒါအဝေးရနေပဲပေးနေတယ်မပြတော့ဘူးညနေတွေဘာကြီးဘာမှမပေးကြည့်ဘူးတစ်ချက်ပဲပေးကြည့်တယ်ကျွန်တော်သိသလောက်ပြီးတော့အဝေးရနေအကုန်လုံး PPP ဝတ်စုံအပြည့်အစုံနဲ့လာပြီးတော့ကိုထုံးစံတန်း โลกไคนาโหลจินนากะอกออันเนี่ยสินี่ล่ะอกอกัดตัดหาดาอธิกะจนรุดิโรปีกาละมาผิบอธิกะอเยจีซงอัจฉะติจนรสกะบอกซะหลูเบคานากูวะนี่กูอ่ะกูเปลี่ยนไตเนี่ยเปลี่ยนไตบุเฉิงเดกุละสิเม แรงกู้ตัวมาไอ้นี่เฉยๆเรารู้สิไอ้นี่เปลี่ยนได้หมดเฉยๆกูไปได้มันตะชั่ว1เย็ดเนี่ยปีเลยตะชั่ว3เย็ดขึ้นมั้ยตะชั่ว5เย็ดจ๋ามั้ยตะชั่ว10เย็ดจ๋ามั้ยตะชั่ว20เย็ดจ๋ามั้ยไอ้นี่20個กูว่ายงได้มั้งอะไรอ่ะบาเลยกูอยากกระดาษเราจะบอกได้อาสาต้องอนีทัย အလုံးဆိုင်နေစောစောရေစာအမြ ాయి စားရမယ်စောစောရေစာအမြ ాయి စားရမယ်အဲ့ဒီအတွက်ကအဝလွန်ရောဂါရှိနေမယ်သူမှကနာတော့ကတခြားယောဂနောက်ယောဂတမျိုးပါပဲကိုယ်လဲစောမြားတာပါမှပြမှာအဲ့ဒီကလစ်စတော့လည်းဘသူကြီးထုတ်ထားတာလေစာအုပ်စီတွေသွင်းထားတာဘသူတွေကသွင်းထားလေကျုံပိုင်ချင်းကြီးများကစိတ်နေကြသွင်းထားတာအဲ့ဒီအတွက်တော့ကြီးကြီးကျကျချမ်းသာနေတယ်အဲ့ဒီအတွက်ပြည်သူတွေအလုံးကိုယ်လဲစောတန်နေတယ်အဲ့လို မလို ho, e le le ame, ole, ့သောအိုဝါနိုအဲ့ဒီမျိုးလူတွေကတော့ကျွန်တော်ပြောသလိုနှစ်ရက်လည်းမခံနိုင်ဘူးသူတို့က၅ရက်ကြာရင်ကြမယ်၁၀ရက်ကြာရင်ကြမယ်ဒါပေမဲ့သူတို့ကယုံးကန်နေတဲ့ဒီအချိန်ကာလအတွင်းမှာတပက်ကရန်သူပိုးကလည်းကိုယ့်ကိုဖြက်စီးနေတယ်အဲ့အတွက်အသက်ရှူကြာအောင်မယ်ဒီအချိန်မှာအောက်ဆီဂျင်နဲ့သူကိုပန့်ပို့နေတာမကူပေးတာမယ်အဲ့မှာသူကလဲယုံးမယ်အောက်ဆီဂျင်လဲကုထားမယ်၁၀ရက်ကြာရင်သူနိုင်ပြီ သောသောရောလိုအဲ့ဒီယုံးနေတဲ့ကာလမှာကူကမယုံးနိုင်ဘူးပိုးကနိုင်သွားပြီဆိုရင်ခဏလိုခဏလိုဘိုင်းကလေးလဲတာတို့သွေးပြစ်သွားတာတို့သွားလိုက်တာအဲ့ဒီတော့ဒါဒီတကာဝလုံးဆွေးနီနေကြတော့ကိစ္စရရဲ့များဒါကျွန်တော်နားလေသလိုရှင်းပြတာသိပံဆန်ရာပညာရရဲ့ပိုင်းဆန်ရာစကားများမဟုတ်ပါနားလေအောင်ကျွန်တော်ကအလွယ်ရှင်းပြတာအကုန်လုံးအတိအကျ သိပ Di yeah, ံအရာမ so ှန်တယ်လို့ကျွန်တော်မပြောဘူးဒါပေမဲ့နားလည်ဖို့ကျွန်တော်ရှင်းပြတာဆိုလိုချင်တာကကျွန်တော်တို့ဒီဒီကဘာလုံးကအထူးကျစိုက်ပြီးဒီကိစ္စကိုယနေ့ဒီဆိုနေနေတုန်းနေတူဝါစိန်နေနေတာနေ့တိုင်းတွင်နေမှာပြောနေတာမျိုးစုံမျိုးစုံပြောနေတာပြောချင်တာဒီကဘာလုံးမှာနေ့တိုင်းရင်ဆိုင်နေရတာသူ့နိုင်ငံတိုင်းနိုင်ငံတိုင်းမှာအဲ့ဒီကိုဗစ်ကြောင့်ဆုံးရှုံးမှုတွေနစ်နာမှုတွေလူတိုင်းဖြစ်နေတာနေ့တိုင်းအသက်ဆုံးရှုံးနေတာ กบาร์จีอ่ะไม่กุญญีวุล่ะกบาร์จีอ่ะแยกจีนี่ดาวลูกเรารู้ပြောအောင်เลยกบาร์จีอ่ะนโกเรยอ่ะဖြစ်နေတာကိုရီးယားမသိခဲ့တာကိုရီးယားกบาร์จีကိုไม่เชื่อซะเก้อล่ะသူများနိုင်ငံมาตะนิดๆโห2000 3000 4000เตยนี่ล่ะโอนีเหล่านี้แหละตะกบาร์လု उ, ံးชิดินาနိုင်ငံมาอเนกสง10 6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  ဖြစ်ဖို့ဖြစ် नी မတရားလုပ်တာကတမျိုးဒီကိုပိပူဒီလိုကူးစက်နေပြီဒီလိုဖြစ်နေပြီဆိုတာသိကြတယ်အဲ့တော့အီဒီကဘာကြီးမှာအဲ့လိုဖြစ်လာရင်တို့ဘယ်လိုကာကွယ်နေလဲတို့လော့ဒေါင်းလုပ်နေနီးမျိုးစုံနဲ့တို့ကာကွယ်တယ်အဲ့ဒီအချိန်မှာကိုကဘယ်သူ့ကိုမှအကြောင်းပြချက်မပေးဘဲလော့ဒေါင်းမလုပ်ဘဲကဘာကြီးကမကူညီနိုင်ဘူးလောက်ပြောတယ်ဆိုရင်တော့ဒါလည်းနည်းနည်းစဉ်းစားစရာရှိလာပြီပြောချင်တာကကိုတဏ္ဍာနိုင်ငံနဲ့ဖြစ်နေတာမဟုတ်ဘူး ကိုနိုင်ငံအခုမှဒီတတိယဝိမာအစိုးရဆိုခန်းစားရတာပထမဝိဒုတိယဝိတွေကဒကမာလုံးခန်းစားနေရတာဒကမာလုံးဒီဥစ္စာကိုနေတတူဝစဉ်းစားနေရတာနေတတူဝစိတ်ပူနေကြရတာဆိုးလို့ကျလာကကျွန်တော်တို့ဒီရခုကိုစီမှာခန်းစားနေရပြဖြစ်တဲ့အတွက်တခြားကမ္ဘာနိုင်ငံမှာလောက်တဲ့ပုံစံအတိုင်းကျွန်တော်တို့လော့ဒောင်းဆိုတာဖြင့်ကိုကိုယ်ကိုဆပ်ကွာရတင်လောက်ကိုလုပ်တင်တယ် เบลูสิงห์เจมะเปลี่ยนโลไม่อยากบาเปลี่ยนโหลดิกูใส่มุน้องดิอะกูเจอเราเฟซสิงห์ทัวร์ได้ลูกนี่ทัวร์พี่แล้วทัวร์โตนี่โลไม่อยากอะห่าแล้วเปลี่ยนอ้อมมาออกซิเจนโบนี่แล้วทိုးโลไม่อยากเปลี่ยนอะห่าแล้วเปลี่ยนอ้อมมาเบลูมะเปลี่ยนโนก็เปลี่ยนโลไม่หลุดอะเราอกางซุงนี้ดิโกโกกูอติซุงโกโกจ้ํามาเลยลูกกูทินได้สู้ยิงโกโกได้มั้ยไอ้นี่ไอ้กูเองだกูหลุยไว้ทัวเสียลูกเตียวมาไม่ชื่ออะจ้ํามาซุงลูกเวเปลี่ยนทั่วเต็นน่ะ တယ်လည no so e no e ်းရောမထွက်တဲ့တော့ဒါကိုစလို့ကျင်တာမရှိမဖြစ်သွားရမယ်ဆိုရင်အိမ်မှာကျမ်းမာရေးအကောင်ဆုံးလူပဲအပြင်သွားရမှာကျန်တဲ့လူကလုံးဝမသွားသင့်တော့ဘူးအိမ်ထဲမှာနေရမယ်အထူးသဖြင့်လူငယ်တွေသွားလို့ရတယ်ဒါဆိုလူငယ်တွေကကုသမှုဟာရှိတယ်ဒါမှမဟုတ်ခန်းနိုင်တာများတယ်ပြဿနာကကျွန်တော်တို့ရဲ့ဂျောဂျောမိုင်ရှင်ကြီးများကြောင့်လူငယ်တွေဆိုရင်လည်းသတို့အပြစ်ရှာနေပြန်ပြီအဲ့တော့ကျွန်တော်တို့ကနှမျိုးဖြစ်နေတယ် เอาไปชาซึ้งซะบ่โหลอะดิไอ้เนี้ยมาลงว่าล็อคดาวน์บดุม้าไม่ทั่วเอาเลยโซโลจีน่าหมูดาใบเมอทูยูสายมา2 6 1 6จรโดขันนากูกาอโลอเลี่ยวเปญกูไตมาไตกูไตมาไอ้นี่ไตในญามาตะชั่วตัวอเนสุดตัวหลูริกาเปญมาไตနိုင်หมูไอ้นี่ด้วยซงชุหมูดิဖြစ်တယ်ออกซิเจนหลูดิเออ ဟဲရကူကျွန်တော်တို့ကသိထားပြီးဆိုရင်အဲ့ဒီလူလူအဲ့ဒီလူလူလူတွေယောဂပို့မကူအောင်ကိုကိုတိုင်အဲ့ဒီလူတွေကဲကွယ်ငန်းရှိကိုတိုင်လည်းဒီချိန်မှာရှောင်သင့်တယ်ဘယ်မှမသွားသင့်အစိုးရချင်းသဘောတူဒီချိန်မှာအသက်60တွေဗတ်စကားစီးနေတယ်ဆိုတဲ့ကဒါသူ့ကိုယ်သူမညာတာပဲဘာအចောင်းပြាច់ချက်မမလို့ဘူးဒီချိန်မှာအသက်60ကျော်55ကျော်တွေဒီချိန်မှာဗတ်စကားစီးပြီးခီးသွားနေတယ်ဆိုတဲ့ကသူဒီအចောင်းပြាច់ချက်မရှိတော့ဘူး ပါအကြောင်းပြချက်မှမလိုဘူးအဲ့လားတော့ तू อ่ะ तू ट्रस्ट ကို तू ယူသွားတာဒါပေမဲ့ तू ယူနေနေမကြဘူးတခြားလူဘတ် तू ပြတော်မှာပြောစင်တာကလော့ဒောင်းလို့ပြောစင်တာကလူတိုင်းမဟုတ်တော့အောင်သိုးသိုးလုံးကအပန်အနေရရှိနိုင်သောယောဂဝေဒနာခံစားနေရတဲ့လူများလုံးဝပြင်မသွားဘူးဒီချိန်မှာလုံးဝ no choice ဒီနိုင်ငံမှာတို့ကရှီးလို့တိလို့တော့ခေါ်တယ်တို့ကိုတခြားတဲ့ဖုံးကလာပဲလေအကွယ်ပေးလိုက်တာအကုန်လုံးအိမ်ထဲမှာတွတ်ပြီးအစိုးရက တို့မဗော်လန်ဒီယာနေအစားပေါက်ပြီးပြရတော့တာဘယ်မှပြမထွက်တော့ဘူးဗပိလိုလေသူတို့တွေကအန်ရအများဆုံးသူတို့တွေကဒီယောဂပုထိတ်တာနေကျွန်တော်ပြောသလိုခန္ဓာကိုယ်တဲ့သူတို့ခန္ဓာကိုယ် foreign body ပြောတဲ့ဒီယောဂပုရောက်တာနေသူတို့ဒီပြန်မယုံထားနိုင်တော့ဘူးအဲ့ဒါကတိတ်ပံကလက်ခံပြီးသားအဲ့ဒါအချက်လက်အဲ့ဒါ data အဲ့ဒါ affidavit statement အဲ့ဒီအချက်လက် data ကိုကျွန်တော်တို့ကမြေသိစင်ချင်စေလက်တဲ့မှာဖုံးကာလုံးမရဘူး အဲ့ဒီစအိဒိယအကြောင်းအဲ့ရမျိုးကိုအခုနိုင်ငံမှာရှိနေတဲ့ပြည်သူအဆိုးရဆုံးရအောင်တော့ဒါကာကွယ်ပေးနိုင်တယ်အခုဒီလူတွေကလက်များထွက်လေတိုးကဈိုက်လीပဲအဲ့ဒီတော့ကိုကကိုဆင်ကျင်ရမှာအသက်20နဲ့30 40ထွက်တာဦးတော်သေးတယ်ဒီလူတွေလုံးဝအခုအပြင်ပေါ်မှာလမ်းပေါ်မှာလမ်းမတလားဦးပြောနေတာကကာလီတစင်းနဲ့မြို့လေးပတ်ကြည့်လိုက်အောင်မယ်ဆိုတာလည်းမဟုတ်ပါဘူးလက်ဖေးရီမှောက်ကိုဝယ်တောက်တာလည်းမဟုတ်ပါဘူးဟုတ်လား oluwe กุญีมั้ยดีลู่กุญีมั้ยสุดพี่รเลมะลวาเต็งหมู่บาผิดโหลเลยดีลู่ ડી กะตุ๋มล่ะแอนเนี่ยရှိတယ် तू อ่ะနိ तू မျိုးဟောလဲကူးပြီมาဖြစ်ရဲ့အတွက်ဒီချိန်အိမ်တဲมาနေရမှာဒီချိန်သူရဲကောင်းလုံး वा ့မယ်ချိန်မဟုတ်ဘူးလုတ်တင်တာကအသက်20နဲ့30ကျားဒီသုံးမလဲ20နဲ့40ကျားတွေသူတော့အများကြီးခဏတော့အသက်ရွယ်ကလူနဲ့တက်တာဒါကြောင့်ကျွန်တော်ဒီနိုင်ငံမှာကာွယ်စီးထိုးတာကစာကျွန်တော်အမြဲရှင်းပြထားသလိုအသက်အကြီးဆုံးကနေစပြီးတစ်ဆင့်ချင်းနိုင်ပြီးဆိုးပြီးွားတာဘာဖြစ်လို့လဲ အသက်100ကျော်ကအနည်းအများဆုံးပြီးတော့60ကျော်ဒုတိယအနည်း60ကျော်80ကျော်60ကျော်50ကျော်40ကျော်30ကျော်20ကျော်ဒုလိုကာကွယ်ရေးကိုတစ်စီကြီးရှော့ပြီးမှထိုးပေးတာ။ဘာဖြစ်လို့လဲ။အောက်ဆုံးမှနောက်ဆုံးမှထိုးရတယ်။အခုကျွန်တော်တို့ကလေး20ကျော်တွေအခုနောက်ဆုံးမှထိုးတာတို့ရဲ့ဒီအနည်းအ ਨੇ ဆုံးအနည်းအများဆုံးကဘာဖြစ်လို့ပို့ထိတာနဲ့သူကမယုံတာနဲ့အသက်ကြီးဆုံးသွားတာ။ဒါကူကျွန်တော်တို့ကညောင်းညံပြန်စင်းစားရင်ဒီချိန်မှာအပြင်ထွက်လို့ရစို့လူရမ်းသား20ကျော် พี่ดุริยะหลุดา30จอ40จอ50จอกุไอ้มาไอ้หลุดิไม่ใช่มาขนาดเราก็60จอ90จออําเภอทั่วมาเลยได้မျိုးเราต้องการชื่นใจซึนษาโบหลัวตาပြောจินน่ะดิโปดิอตาแลไม่มีอะหยองแลไม่มีอะวาแลไม่มีอะนีแลไม่มีอะสิงแลไม่มีบาตาแลไม่มีบามาไม่มีอกงลงกูตัวกู้ซะมานายงานสมารแลไม่มีตมรแลไม่มีบะเย็นแลไม่มีซินเยตาแลไม่มีเออ ခနာကူကအလိုလျောက်တောက်ပြန်ပါဒါကဒီနေ့ကဒါနဲ့နောက်တစ်ချက်ကျွန်တော်ပြောသလိုကျွန်တော်တို့ခနာကူကလည်းချက်ချင်းတောက်ပြန်တာဘာဖြစ်လို့လဲ favorite တစ်ရက်နေမှာမှားနေတယ်ဆိုတော့ခနာကူကအတိဒလူရဲ့ပင်ကိုအတိကအမှားတရားကိုဘယ်တော့မှလက်မခံဘူးဒို့တော့စစလုံးကလွှတ်ဖက်မှုတွေရှိနေတယ်အကြောက်တရားတွေရှိနေတယ်အတွေ့အကြုံတွေရှိနေတယ်လောဘဒေါသမောဟတွေပူပေါင်းပါနေတယ်အဲ့ဒီအဲ့ဒီတို့လူရဲ့အသိကိုလူရဲ့အသိကို လူတွေကပုံမှန်သိနေရတဲ့အမှန်နဲ့အမှားကလူဒီမှာပုံမှန်နဲ့သိပြီးသားတဘာဝရတော့သိပြီးသားဒါကြီးကမှားနေတယ်ဆိုတော့သိပြီးသားဒါပေမဲ့အဲ့ဒီအမှားတရားကိုအမှန်ထင်သွ óa အောင်တို့မအမှားတရားကိုထောက်ခံခြင်းသွ óa အောင်သူ့မှာတခြားဆွတ်ဖက်မှုတွေအာနာပါမေပါဝါပါမေငွေပါမေကြောက်ရွံ့မှုပါမေနှိမ့်မနှိမ့်ဆက်ခံရတာပါမေရေရှည်စည်းဝါပြက်တာတွေပါမေရေရှည်ဘဝပြက်သွားတာတွေပါဒါတွေအလုံးဆွတ်ဖက်မှုတွေကလူတွေကမြို့သိမ့်တာပါလား ကျွန်တော်တို့တော့အမေးပြောနေတယ်။ဘာမှအဖန်စီမရှိပဲလွတ်လွတ်လပ်လပ်နိုင်ငံတော်ကိုတလောက်လွှင့်ပစ်လွှင့်ပစ်လိုက်ကြည့်ပလား။လမ်းပေါ်မှာလူတွေပြလူပြန်သွားမှာ။အဲဒါဆိုမမှန်ဘူးဆိုတာလူတိုင်းသိနေပြီ။အဲ့တော့မမှန်ဘူးဒီအမားတရားကြီးကိုမှန်ပါတယ်မှန်ပါတယ်မှန်ပါတယ်ဆိုပြီးတော့ထက်ကထက်ကထောက်ခံပြောနေတဲ့လူများ၊သူတို့ဘက်ကထက်ကထက်ကလိုက်ပြီးဆင်ငြိပေးနေတဲ့လူများ၊သူတို့ဘက်ကထက်ကထက်ကဝါဒဖြန့်နေတဲ့လူများ၊ထက်ကထက်ကသတင်းစာရှင်းလင်းပွဲလုပ်နေတဲ့လူများဒီကျွန်တော်ကပြောတော့ ပရောမဆောဖရမှုတွေရှိနေပြီအာနာပါမေငွေကျေးပါမေကြောက်ရွံ့မှုတွေပါမေအခြေကျောက်ခန္ဓာမှုတွေပါမေနှိမ့်ဆက်ခံရတာအဲ့ဒါတွေအားလုံးဒါကြောင့်အဲ့ဒီအချက်ကိုသိထားတဲ့ကျောပိုင်းလေ့ကျင့်များကကျွန်တော်ကတော့ပြောတဲ့၅ချက်ညသူ့ရဲ့သူ့ကိုထောက်ခံမဲ့လူတွေကိုစီယုံထားတာတချက်ငွေကြီးနဲ့ပြေးမယ်နှိမ့်ချက်အာနာပါဝါပြေးမယ်၃ချက်မနစ်မဖန်မှုလို့ပြောမယ်၄ချက်နှင်းမဲ့နှိမ့်ဆက်မှုလို့မပြောမယ်မနှင်းမဲ့မနှိမ့်ဆက်မှုလို့ပြောမယ်၅ချက်မင်းတို့လှုပ်ချင်တာလှုပ်လို့ခွင့်ပေးတာမယ် အဲ့ဒီအချက်တွေเนี่ยတို့ကလူရှားလာတာတို့တော့အဲ့ဒီထောက်ကန်နေတဲ့လူတွေအားလုံးဒီအချက်တစ်ချက်မဟုတ်တစ်ချက်မကြီးပဲねဒီလူတွေကိုထောက်ကန်ကြရအောင်အကြောင်းမရှိဘူးဘာဖြစ်လို့မှားနေလူဒီအမတရားကအဲ့တော့ကျွန်တော်တို့ကိုအခုပြောနေတဲ့လူတွေ comment တွေမှာလာကြည့်သတင်းဖြန့်နေတဲ့လူတွေမနေ့ကပဲကြည်လေကျွန်တော်တို့အမျိုးသားအပေါင်းဆောင်ကြီးဒေါ်အောင်ဆန်းစုကြည်နဲ့ဆွေးနွေးပွဲဖြစ်တယ်အဲ့ဒီသတင်းတွေရေးတဲ့လူကသူ့ကိုသူ freelance လို့ရေးထားတယ်အဲ့တည်းကအသိဉာဏ်မရှိလဲသတင်း တဲ့င်းကြမ်းနေတာတည်နေမယ်ရှိတဲ့တဲ့င်းလူတွေကိုထင်းအောင်ထင်းအောင်မဖြစ်အောင်တဲ့င်းအတုတွေတဲ့င်းဥဆုံးတွေเน่ကျွန်တော်တို့ရဲ့စီလုံးညီညွတ်မှုတွေပြိုကွဲဖို့အတွက်တို့ဖန်တီးနေတာจ้างลาบิไอ้ระขายี้เก้งมาอํานาจสงลุกท้าราบ่ามาကြည့်เสียแล้วเจ้าไม่ชิวตรุ่นหญี่จิญมาတော့ดิท่องเร่เลยไม่เร่ดาวอหมูเลยไม่โดดถาบุดาริยะอาล่องจีนบาบาผิดโลเลยเราတို့อาฉิญตวยกวยเอาลงเน่ စလိ ality, ု့ကြည့်နေတဲ့ပေါ်တည်အန်ယူဂျီအစိုးရကမပြောမချင်းတတိရှိရင်တို့ညှိတယ်လို့ပြောခြင်းလှုပ်ပေးလိုက်ဒေါ်အောင်ဆန်းစုကြည်ကိုမိန့်ခွန်းပေးပြောလိုက်အဲ့ဒါသူဒေါ်အောင်ဆန်းစုကြည်ကိုတိုင်က तू ညှိပါတယ် तू ဝန်ခံတယ်အတူတည်း तू နဲ့နဲ့ဆွေးနွေးနေပါတယ်ဆိုတာ तू ပါဇက်ကကိုရုပ်내ပြောရမှာနော်အထာတော်မရဘူးနော်ကျွန်တော်ပြောတာအထာတော်ဥဒအသံပုံလူတွေပေါ်နေတယ်ဒေါ်အောင်ဆန်းစုကြည်ကိုတိုင်ဒီလိုရုပ်မြင့်တန်ကြာကနေတို့ live ကနေ तू ရုပ်내ကော तू အထာနဲ့ကောပြောပြီးဆိုမှကျွန်တော်တို့ကယုံမှာ ကြလားဘေးတရင်းမှမပြောဘူးဒါတွေအားလုံးဒီလောက်ကြံဖန်တီလာပြီးတော့ကျွန်တော်တို့ရဲ့သွေးစည်းညီညွတ်မှုတွေကိုတွဲခွဲဖို့အတွက်အခုလိုမဟုတ်ကားဟုတ်ကားတွေပြောဖို့အတွက်အခုလိုကဏ္ဍတုံးကပျော်ပြီးတော့ဝီတက်ရေးတဲ့လူတွေအများကြီးကျွန်တော် Facebook မှာတွေ့ရတယ်မလို့မဟုတ်ဟိုတက်ပေါ့ပြောက်ခွဲကျင်တဲ့လူများပေါ့ဆိုလိုချင်တာကကျွန်တော်တို့ဒီကျွန်တော်တို့ခန္ဓာကိုယ်ကဒီယောဂဘိုးကိုအလိုအလျောက်တုတ်ပြန်တာသိတယ်လို့ပဲ ကျွန်တော်တို့စိတ်ကလည်းကျွန်တော်တို့ကမတရားလုပ်တဲ့အမှားတရားကိုလူတိုင်းကအလိုလျောက်သိတယ်။ဒါပေမဲ့အဲ့ဒါကိုတုတ်ပြန်မလို့တုတ်ပြန်နေသည်ကြည်တော်အချက်၅ချက်နဲ့ထိန်းချုပ်ထားတယ်။၁ချက်ပစံ၂ချက်အနာ၃ချက်ဖန်ဆင်းမှုဉင်းမှန်မှုနဲ့လှုပ်ခြင်းအားလှုပ်ဆိုတဲ့လုပ်ပိုင်းဝိအဲ့ဒီ၅ချက်နဲ့ထိန်းထားပြီးတော့အဲ့ဒီ၅ချက်ကိုတစ်ဖက်ကသူတို့ပြောနေတဲ့စိတ်ပညာရှင်ဦးချစ်နိုင်တို့ကအဲ့ဒီ၅ချက်ကိုအကောင့်ထဲပုံနေတာအခုက เอดีงาเจเนี่ยลูกดิอวมยาพี่อกองเดบบีตรุบดีอ่ะหลุลงเลยล่ะไอ้น่ะดิน่ะไม่ชื่อจีบาล่ะบะตูมาเล่นไม่คันอูซอชิชิงี้ปอนนี่เลยเกยสาบาโซลุจินากะจนเราดิปีกาละกูยกနေတယ်အတွဲအထူးယူစိုက်ပါကျွန်တော်ကနားပြောတယ်အချက်တွေဖြစ်တဲ့အတွဲနှစ်ရက်มากูไม่คันไนอูซองี้กูก็ต่ายနေပြီးยงနေပြီးกูก็กูตึกတယ်ยงနေပြီးยงနေပြီးยงနေပြီးซะมาโล่อะกูญีရှိมั้ยคว่ําทามั้ย နောက်ကိုယ်ကကိုအပြင်းသွားမဲ့ဆိုရင်လေအိမ်မှာအန်ဒီရရှိတဲ့လူတွေမသွားသိမ့်ဘူးအန်ဒီရကင်းဆုံးလူတွေပဲသွားသိမ့်တယ်ပြီးတော့မတော်စားဖိတ်စင်သွားရင်လေဒီလိုနေရာမှာသွားလူမဆုသိမ့်ဘူးเนาะဒီနိုင်ငံမှာလည်းခွင့်မပြုဘူးအဲ့ဒါလည်းပိုးပြားမဲ့နေရာပဲအဲ့နေရာတွေလည်းလူမဆုသိမ့်ဘူးဒီနိုင်ငံမှာဆိုရင်လေပြန်ခေါ် washing ရတာမြင်တော့မမြင်ရတော့ဘူးတချို့ဆိုရင်အစိုးရကသွားဆိုအကုန်လုံးတချို့ပြေးလိုက်ရတာပြန်မိသားစုကပြန်ကိုမမြင်ရတော့ဘူး ไอ่งะละขอวาร์ปี้ซื้อยงกาเนขอวาร์ปี้เเละดาอภีเว่เอเลาะที่ยินนาเสียกา้งเนยโยกาบ่าดาจองอธุกิวไซจาบ่าตรุ้ยนิเมียวส่งเนยวาระเผ่นเนยดาดีไม่ยงมาเนจํานวนเปียวตูลโดอองซั้นซูจีโกไดยุ้มหมินนันจามาอุกูลไลมาลูฮอยกก่อเปยมาจํานวนรุยงมาอตันนี้เบ้เลไม่ยงมาบู่อธุกดิอาจีบ่าอตันปงลูจํานวนเอราโหลเล่นเปยทาบีลาลูฮอยยกก่อชินๆเนยเปียวมาตูดี้โม่งเลยหลบไปไลมาจํานวนรัวละกันเมี အရာတွေအားလုံးဒီလုကုပတ်လက်ခံမှုလှုပ်ပေးမှလက်ခံမှာချွင်းချက်မရှိလှုပ်ပေးရမှာပြီးတော့ဆင်းပေးရမှာဘာမှညှိစရာမရှိဘူးဘာမှညွတ်ပေါင်းလည်းမရှိဘူးဘာမှမရှိဘူးတို့ဖယ်ပေးရမှာဘယ်တော့အခါမှနေ့တော့ရှေ့ဆိုတာမေးလိုက်တော့ကျွန်တော်တို့ပြည်သူတွေကမလို့တော့လားတို့ဖယ်哦ဖယ်ပေးရမှာအေးအေးဆေးဆေးတွားလိုက်တော့ဘာမှညှိစရာမရှိဘူး ပဏိဒမလေးလက်ခံမှာမဟုတ်ဘူးဒေါ်စန်းစုကြည်လည်းညှိမှာမဟုတ်ဘူးညှိစရာလည်းမလိုဘူးအခုပြောနေတာကမနေ့ကအမေရိကန်နိုင်ငံသားယုံကြည်ပြောတဲ့စကားအမှန်ဒီမိုကရေစီပြန်ပေးဖဏနလူအကုန်လော့မင်းတို့တော့အာဆီယံကပြောတာအမှန်ဒါဒီဖန်ပြီးတော့ dialogue တခုမှမပါဘူးအဲ့ဒီ dialogue ကလေတို့ဖယ်ပေးမဲ့ dialogue ပဲဖြစ်ရမှာတို့ဒီနောင်လာမယ့်အစိုးရအဖွဲ့ပိုင်းမှာဘယ်နေရာမှမရှိဘူး trusted နေရမှရှိဘူးငကိုတဲကလည်းသူတို့မရသည်မရထိုက်တဲ့နေရာမှာတက်ယူလာတာ trusted နေရမှရှိဘူးအဲ့ဒါကိုရောင်လို့တော့ကျွန်တော်တို့ကစဉ်းစားမှလည်းမဟုတ်ဘူးပြောချင်တာကငကိုတဲကသူတို့ကဒီအုတ်ချုပ်တဲ့နေရာမှာရထားတာမဟုတ်ဘူးအတင်းလူယူထားတာအနစ်80ရှိပြီတော်လိုက်ပြီအဲ့တော့ trusted ဗာနေရာမှာတနေရာမှာမပီးဘူးအပီးပြရမှာအဲ့ဒီတော့မြည်သည့်အကြောင်း이야မြည်သည့် အချင်းရလာပြောပြောလုံအောင်လည်းမခံဘူးတော့ဆက်ကြီးလည်းပြုံးမတာမျိုးလုံမှာလည်းမဟုတ်ဘူးသူသိပြီသားပြောချင်တာကဘာမှဇကားဇကားနဲ့လာမနှိုက်နေအကားနဲ့လာပြီသူတွေတည်းအောင်နားမထ ೇನೆ ကျွန်တော်တို့လုံအောင်လည်းမခံဘူးမိသူမှလည်းလက်ခံမှာမဟုတ်ဘူးတို့တို့အတွက်နေရာမရှိဘူးဘာနေရာတနေရာမှမရှိဘူးအပိဖဲရမှာတစုလုံးဖဲရမှာ အဲ့ဒီအစီအစဥ်တစ်ခုလုံးဖယ်ရှားပစ်ရမှာပြီးမှတို့ရင်းနေကျူးလွန်ခဲ့သောအပြစ်မှုများကျူးလွန်ခဲ့သည့်ရှိသောတရားရင်ဆိုင်ရမယ်အကုံရင်ဆိုင်ရမှာဘာအင်မြူနီတီမှမရှိဘူးမတရားယူထားတာတွေမတရားလုထားတာတွေအကုံလုံးရင်ဆိုင်ရမှာအဲ့ဒီတော့တို့ကအဲ့လိုမျိုးပြောလို့မဖယ်ဘူးဆိုရင်လည်းဒါအဆုံးထိသွားရုံမရှိမှာပွဲရသေချာတစ်ခုမှတစ်ခုမှရှော့မပေးဘူးရှော့ပေးလို့လည်းမရဘူးရှင်နေဖြစ်နေတဲ့အောက်ဆီဂျင်ဖြတ်တဲ့ကိစ္စတွေကြောင့်ပိုးထောင်ဆိုသေးတယ် ပြောချင်တာကင고ရေကကိုနေရာမဟုတ်ပင်နဲ့သူများနေရာကိုလူယူထားပြီးအဲ့ဒါကိုကနာတော်ဆစ်မီဝါဘီဝါတွေဟို RF A က BBC ကဗာအာသူတို့တွေကိုတခါတည်းဟိုအထင်ကြီးနေအင်တာဗျူးတွေလုပ်ပြီးတော့တခါတည်းသူတို့ကိုမီဒီယာပလက်ဖောင်းပေးနေတာတွေဒါသူတို့ကိစ္စကျွန်တော်တို့ပြည်သူနဲ့အများသူကလက်ကိုမခံဘူးမနေ့ကမီဒီယာပလက်ဖောင်းတစ်ခုနဲ့ပြောပြီးကျွန်တော်နှိကုန်းထုတ်တော်မယ်မနေ့တော့က ကျွန်တော်တို့ဒီဒီနိုင်ငံမှာဒီဘောလုံးပွဲသမားတွေကိုကလီးတွေကိုသူကဆွဆွဲတဲ့ကိစ္စနိုင်ပတ်သက်ပြီး BBC နဲ့ Radio မှာသကားပြောတယ်ပြောတဲ့ခါကြတော့အဲ့မှာတက်ရောက်တက်ရောက်ပါဒီ show မှာတက်ပြောတယ်အာသူကသူ့ကိုဒီ fan သူကဒါအဖြစ်အဖြစ်တင်တာပါဗောအာသူ့ကိုအဲ့သူအဲ့လိုလောက်တာမဟုတ်ဘူးဗောသူ့အဲ့လိုဘောလုံးပွဲလာမကြည့်ဘူးအစိုးရအပိတ်ပင်တာကိုသူလက်မခံဘူးဗာညာဗောအာတချို့တွေက blog တိုင်တောင်းပြောလဲဆိုပြီးတော့အဲ့ဒီ media တွေမှာဒီခလင်းငယ်တွေကိုသုံးလုံးနဲ့စကားလုံးတော့ သူနဲ့တော့ဘိုးကြီးပြະစကလုံးပေါ့ဒီဒီအာဖရိကခလိငယ်တူအဲ့ဒီစကလုံးကိုသူကသူများသူပြောတာမဟုတ်သူများပြောရဆိုသူကစပြောလိုက်တဲ့ခါနဲ့မီဒီယာချက်ချင်းတားတယ်အဲ့ဒီမီဒီယာဟော့စလုပ်နေတယ် BBC ကအန်တော့စာအမျိုးသမီးကရှင်းနေတယ်ဒါ public radio လွှင့်နေတာဟာတယ်ကျမရဲ့ air time နဲ့ကျမကျမရဲ့လေလိုင်းအချိန်နဲ့ရှင်းစကားတွေပြောဖို့ကျမခွင့်မပြုဘူးဘသူပြောပြောအေးစကားအတန်ကိုကျမ air line မှာလာမပြောနဲ့ရှင်းဦးဆွေးနွေးတာလက်ခံတယ် အဲ့ဒီစကားအတတခွတော့ဂျမလက်မခံဘူးတကယ်လို့ရှင်ဆက်ပြောမယ်ဆိုရင်ဂျမရှင်ကိုဖြတ်ချလိုက်မယ်ဖုံးပစ်လိုက်မယ်အဲ့ဒီစကားအတကိုဂျမ air time မှာလုံးဝခွင့်မပြုဘူးသူကပြောတယ်ဆိုပြီးဘင်းလာပါနီးနီးပြူတော့မရဘူးခဏရက်သွားတော့အဲ့တော့နမူနာတော့ဂျမ air time မှာပြောခွင့်မရှိဘူးအဲ့တော့ အဲဒီပြောတဲ့လူကချက်ချင်းစကားပြန်သွားပြုံးချင်တာကကျွန်တော်တို့ရတံပိုးရှိတဲ့လေယာဉ်တိုင်းမှာဒီအမှားတရားပြောတဲ့လူတွေနမူနာတော့ပြောခွင့်ကျွန်တော်တို့မပေးဘူးအဲ့ဒါကျွန်တော်တို့တာယာတော့လုပေါင်းရစမ်းတယ်တာယာတော့လုပေါင်းပါဒီကွေတံပိုးရှိတဲ့ဒေလိုင်းအချိန်ကိုဒီအမှားတရားလူတွေစကားတွေသူတို့ရကွန်မန့်တွေကိုနားထောင်ရအောင်အကြောင်းမရှိဘူးအချိန်ပေးခွင့်လည်းမရှိဘူးအဲ့ဒါ BBC လန်ဒန်ရဲ့ host candidate နည်းကပြောလာ။အဲ့တော့ BBC ဗာမီဆိုတာလေဌာနတစ်ခုတည်းအဲ့ဒါကစဉ်းစားစီရအောင်။အ딴အောင်ပြောကုန်မပြောဘူး။ချက်ချင်းရည်ကနာတော့ဆွေးနီးတဲ့လူကချက်ချင်းစကားလည်းပြောအောင်လား။သူအဲလိုပြောရတာ။သူကပြောတာရှင်းရှင်းလေး။သူများပြောတာလဲလက်မခံဘူး။ဒီစကလုံးကိုကျမတို့ရဲ့ air time မှာကျမ air လွှင့်နေတဲ့အချိန်မှာလုံးဝတုံ့ပြန်မှုမပြုဘူး။ solution น่ะก็จํานวนขนานกูก็ไดงาอําลาเนี่ยก็ได้ต้นเปลี่ยนมาสว่าแล้วติธีดาแล้วก็เจอได้ขนาดรองอัจฉะ5ชั้นเนี่ยดูดิ๊ว่าตัวพวกกาซื้ออยู่นี่ล่ะสินเจีรี่ไปนี่ล่ะไอ้นี่อัจฉะ5ชั้นกูตัวเราก็ชောင်းชောင်းนายพี่ส่วนเราดีตนได้เนี่ยนายพี่ตาบลูนี้เนี่ยมาตัวรู้รู้ไม่เอา တဲ့ဒီစိတ်ပညာပညာရှင်တွေနဲ့တော့မနိုင်ဘူး။အဲကြောင့်ကျွန်တော်အများနဲ့နိုင်တယ်လို့ပြောနေတာ။အဲ့တော့အဲ့ဒီတိုင်ပဲကိုဗစ်လည်းဒီတိုင်းပဲကျွန်တော်တို့ရှောင်ရမယ့်ဟာကျွန်တော်တို့သိပြီးသား။ကျွန်တော်တို့ဆောင်ရမယ့်ဟာကိုလည်းကျွန်တော်တို့သိပြီးသား။အဲ့ဒီကျွန်တော်တို့ရှောင်ရမယ့်ဆောင်ရမယ့်ဟာကိုကျွန်တော်တို့နိုင်ငံသူနိုင်ငံသားများအားလုံးကျွန်တော်တို့မိษွေများအားလုံးရှောင်လိုက်ရင်ကျွန်တော်တို့ဒီတောင်ကြီးကိုကျော်နိုင်မှာဒီကိုဗစ်ကူ ကွယ်စည်းရခြင်းမရခြင်းအပြစ်ကမဟုတ်ဘူး။ကာွယ်စည်းထိုးရရင်တော့ဟုတ်ပါတယ်ကျွန်တော်သတ်ပါမယ်။ဒါပေမဲ့သူ့ခန္ဓာကိုယ်ကအလိုအလျောက်တုတ်ပြန်ထားပြီးသား။ကာွယ်စည်းကလည်းဒီပိုးကိုတတ်ပေးတာမဟုတ်ဘူး။ကျွန်တော်တို့ခန္ဓာကိုယ်ကအလိုလျောက်ပြန်တုတ်ပြန်မှာကိုလှုပ်ဆော်ပေးတာပဲရှိတာ။ဒီကာွယ်စည်းကခန္ဓာကိုယ်ကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ငကူမူရင်းသဘာဝတုတ်ပြန်အာဒီပိုးကိုတတ်မှအားပဲရပဲတတ်မှကျွန်တော်တို့ကာွယ်စည်းကဒီပိုးကိုတတ်ပေးတာမဟုတ်ဘူး။ ကျွန်တော်ကခနာကိုဘေတူအာဒူပိယန်ဒါမာတီပေါ့ကိုပြနှိမ်နေမှာအဲ့တော့ခနာကိုကပြန်နှိမ်နှင်ဖို့နောက်ကျနေတဲ့အတွက်ဒီပိုးဆိုတာရှိတယ်ဆိုတော့ပိုးအတုကိုကျွန်တော်တို့ခနာကိုတဲကိုထိုးပေးပြီးတော့ပိုးအတုကိုခနာကိုကနေပြီးတော့ပမာလူပြောရင်တော့ကြိုတင်လေးချင်ပြင်းစင်နေတာကဲပိုးအတုတော့ရပြီမိကုတူပြန်ပြန်ပြီးတော့နှိမ်နှင်လိုက်နေနှင်လိုက်ဆိုခနာကိုကိုလေးချင်ပေးတာကပမာလူပြောရင်တော့စိတ်တင်တဲ့သူတို့တို့ပဲတင်တန်းတက်နေကြတာကာကွယ်စည်းအတုဒီကာကွယ်စည်းဒီခနာကိုမှာ ကျွန်တော်စစ်တန်နှဲလို့တို့လေယောဂါပို့ကိုရန်သူကိုနှိမ်နှင်းဖို့အတွက်တင်တန်းတက်နေတာရန်သူမန့်ယောဂါဘူးအဲ့တော့ကျွန်တော်တို့ဒီကိုကူတင်တန်းပြီလို့ရတယ်အဲ့တော့ကျွန်တော်တို့ဒီကိုခန္ဓာကိုယ်ကပဲဒီပို့ကိုပြန်နှိမ်နှင်းမှာဖြစ်တော့ကျွန်တော်တို့ဘာမှစိတ်တက်ကြရဆရာမရှိဘာမှအားငယ်စရာမရှိဘူးတရုတ်စိတ်မကလို့ရုရှားစိတ်မကလို့ဂျာမနီစိတ်ပြေ UK စိတ်ပြေပြမရလဲဘာပြသနာဘာမရှိဘူးဒီကာဘိုးစီးရဒီကာကွေစီးဒီကျွန်တော်တို့ကိုတင်တန်းပေးတာပဲရှိတာ တကယ်ကကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ကျွန်တော်တို့တူူးချင်းတူူးချင်းစီရဲ့သဘာဝနှိမ့်နေမှာသဘာဝအရာတုတ်ပြောင်းလို့အဲ့ဒီတော့ကျွန်တော်တို့ဒီကိုယ်ကိုယ်ကိုယ်တိုင်းအာမေဒီရဲ့ကိုယ်မှာရောဂါဝေဒနာရှိနေတယ်စိကျူရှိနေတယ်တွေးလို့ရှိနေတယ်နှလုံးရှိနေတယ်စကင်ဆာရှိနေတယ်ဆိုရင်ဒုဋ္ဌာပိုဒုဋ္ဌာဘေးမှမတော်တယ်ဘသူမြေမှမတိတွေ့နေကိုယ်ခန္ဓာကိုယ်တည်းကိုဒီပို့အရောက်မခံနိုင်အဲ့ဒါဆိုကိုဒီတောင်းအောင်ကြောပြီးဘာမှဆုံးရှုံးရဆရာမလို့ဘာအောင်ဆူခြင်းမှလည်းမလို့သူတို့ကြိုက်တဲ့လားအောင်ဆူခြင်းဖြစ် ကိုအောက်စီကျမလို့ရအောင်အနေထားကိုလှုပ်ထားရင်ဘာအောက်စီကျမှမလို့တော့ဘူး။အဲ့ဒီတော့ကျွန်တော်တို့ဒီဆောင်းရံရှောင်းရံပြစ်ပြီးတာဖြစ်တဲ့အတွေ့အည်ဒီယောဂပူးကြီးကိုကျွန်တော်နိုင်ကုန်နိုင်ပါ။အခုဖြစ်နေတာကလူတွေကနည်းနည်းပို့ကြတယ်ပေါ့မှာ။ပွားကြတယ်လာကြတယ်ကဘာကြီးမှာတကယ်ဖြစ်နေတာကဘာလုံးကကတိထားနေတာ၊တကဘာလုံးကယူဆိုင်နေတာဘာတီပို့ကိုအဲ့တော့ကျွန်တော်ဆုလိုချင်တာကကျွန်တော်နိုင်ကုန်နိုင်ပါ။ဒီပို့ကိုလက်နိုင်မင်း 뇌우돌란예레나이잖아요တို့ရဲ့တဘာဝကဟုပါအမှားတရားကိုလက်မခံဘူးကျွန်တော်တို့အဲ့ဒါကိုဆက်လက်တိုင်းဆွဲထားဖို့ပဲလိုတယ်အမှန်တရားကိုတူတူလိကောင်းပဲဒီပို့ကိုလေကျွန်တော်တို့ခန္ဓာကိုယ်ကသူ့အတူပြန်တုပ်ပြန်မှာဖြစ်တဲ့အတွက်ကျွန်တော်တို့အခုချိန်မှာသတိထားနေထိုင်လိုက်အထောသတိဒါ비နေထိုင်လိုက်ကိုယ့်တက်ကိုကိုချိန်ကျွန်တော်တို့နိုင်ပြီတာပါဒီဒါကြောင့်ဒီနေ့ကျွန်တော်ဆိုလိုချင်တာကကျွန်တော်မိတ်ဆွေများအားလုံးကိုကျွန်တော်ဒီနေ့ခေါ်အားပေးခြင်းတာက ကျွန်တော်တို့ဒီပိုးကိုလည်းနိုင်တယ်20ဒေါ်လာရေးလည်းနိုင်တယ်ဒါပေမဲ့အဲ့နှစ်ခုလုံးနိုင်မှုအတွက်ဒီ20ဒေါ်လာလုံးနိုင်မှုအတွက်ဒီကျွန်တော်တို့အမှားတရားကိုအေးအနေနဲ့ညင်းဆမ်းရပါမယ်တို့ဘက်ကကနတော်ပြောမယ့်6ချက်ကိုကျွန်တော်တို့အေးအနေနဲ့ညင်းဆမ်းမှာအားလုံးကျွန်တော်နိုင်တယ်တို့တို့အာစီယံနဲ့ဘပပေါင်းဒေယုံနဲ့ဘပပေါင်းအမေရိကန်ကကျွန်တော်တို့စီလာလာမလာလာကျွန်တော်တို့ကိုကျွန်တော်တို့နိုင်မှာနိုင်ကိုနိုင် ကျွန်တော်တို့အားလုံးဘလောက်တိဒီအမှားတရားကိုညင်းဆိုင်ပြီးအမှန်တရားကိုတပြိုင်တည်းလမ်းပေါ်ထွက်နိုင်ရင်နိုင်ပြီ။တို့ဘာမှမလုပ်လို့မရဘူး။ကျွန်တော်ပြောချင်တာအဲ့ဒီရှိသည်များလူအားလုံးတို့ဘာမှမလုပ်နိုင်ဘူး။မလုပ်လည်းမလုပ်ရဘူး။တယောက်ချင်းပဲတို့အမဲချွေစုလိုက်ချွေလို့ရမှာ။ကျွန်တော်တို့အားလုံးညီရင်တော့ဘတော်မှတို့မနိုင်ဘူး။အဲ့ဒါအချက်၅ချက်နဲ့တို့ညားမှာ။အဲ့ဒီ၅ချက်လုံးကျွန်တော်တို့ညင်းပိုင်ကျွန်တော်နိုင်ပြီ။အခါကိုဒီယောဂဘုလည်းဒီတိုင်းပဲ။ကျွန်တော်တို့ကိုယ့်ကိုယ်ကို view စိုက်ပြီးကိုယ့်အကူရှောင်းလိုက်ရင်ယောဂဘုနိုင်ပြီ။ ပြပြသာတာနိုင်တယ်။အဲ့ဒီတော့အားလုံးစိတ်တည်မကြပါနဲ့။အဲ့တော့ကျွန်တော်ဆွေးနွေးချင်တာကဒီနေ့ရေကခန်းစားနေရသောမိတ်ဆွေများအားလုံးအကြမ်းမမဖြစ်နေသောမိတ်ဆွေများအားလုံးအငြင်းဆုံးပြန်လဲကြမ်းမှာပါစီလို့ကျွန်တော်ဆူတောင်းပေးပါရစေ။အငြင်းဆုံးပြန်လဲကြမ်းမှာကြပါစေ။ အမြန်ဆုံးပုံမှန်နေထိုင်လက်ဆက်လက်ကြာမှာကြပါစီကိုကျွန်တော်အမြန်ဆူတောင်းပေးပါလေငွေဥဒေါ်လာရေးလေကျွန်တော်တို့နိုင်ပါပါသတင်းတွေမှာပြောနေတယ်တကူတကူမှမကြုံပါနိကျွန်တော်တို့ဘက်ကဘာမှနှိမ့်နိုင်စရာမရှိဘူးတို့အားလုံးဖဲကိုပဲပြေးပြရမှာဒါကျွန်တော်တို့ရဲ့ပထမဆုံးကျွန်တော်တို့ရဲ့ဆွေးနွေးချက်ပဲအားတွေအေးတော်ကိုနိုင်ကိုနိုင်ရမယ်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါ Thank <shrug> you.